Alay, not Guara, Tenorodi, sustainable development of Kore, Yarima, Pari, Losa, Bari, Omigere, Pari, Low put Janet Sorrow, women of Mapshabana. Thank you, madam. Like I am Norway engagement in Burma, since 1956, we have a diplomatic relation, and Norwegian embassy opened in 2013. And you'll be here for last 4 years. And Norway has a policy that, Norway is very famous for Burmese, especially Nobel Peace Prize. So you are 4-year term here, what have you achieved in terms of peace, democratization, and also reform effort in Myanmar, and also what need to be done more to realize this, engagement? Thank you very much, and thank you very much for coming and taking your time and talking to me. As you said, I've been here in Myanmar now for 4 years. Been a very interesting time. I've been here between the two elections. I missed the election in 2015. I will miss the election in 2020, but it's been a very, very interesting time. I think what I wanted when I came in September 2016 was first of all to continue to build a strong relationship between our two countries and between people in the two countries. And then we wanted to see also how Norway could offer some assistance in different areas. Like you said, in the peace process, management of natural resources, and a number of other areas as well. And it has been very interesting years, as I said. I think that we have worked on the peace process. We have been able to provide some support. We have provided support to the joint monitoring ceasefire mechanism. We have had a number of study trips with Myanmar participants to Norway. They have learned from peace processes in other countries. On sustainable development, we have a very good working relationship with many ministries on hydropower, on environment, on petroleum management, and also fisheries. So I think that we have worked on many areas, and we have expanded the cooperation with Myanmar since I arrived here. Okay. What are the major achievements? I know that peace is a long way to go. What are the key challenges? How do we overcome, those challenges and near future to realize, fulfill the peace process in this country? I think with the peace process, it's more difficult in Myanmar than in most other countries, because here the conflict has gone on for such a long time, for decades, and there are so many actors involved as well, almost around 20 different ethnic groups involved. I'm very glad to see that the ceasefire agreement, the NCA, was signed in 2015. And what we have tried is to help to implement NCA. And I think it's some progress. I'm happy to see that during the last years. I'm very glad to know that there will be a new peace conference very soon. And I really hope that they are able to sign an agreement so they can continue this process after the election. Okay. When you talk about election, as you know, Myanmar Parliament have hosted the election in November 8. Also, one significant thing is we have very young voters. There are eligible 37 million voters, like around 50 million are under 30, and the 5 million are the youth, first-time voter. What do you expect, in terms of democratization? Elections are very important, especially those young people related to election. What do you expect Myanmar democratization regarding this election, particularly for the role of the young people in this country? So what we want to see a free and fair election in 2020. We hope that the security situation in all parts of Myanmar is so good that it's possible to have the election everywhere, also in Rakhine. We think it's very important to engage young voters, because the experience from Norway is that if people start to vote, they continue to vote. And taking part in an election is a very important part of the democracy. So we really hope that there will be an interesting debate who will kind of lead to a high degree of participation in the election.
And as I said, it's very important to get the young voters to start to vote. And also now we promote, every aspect of peace or democratization, the participation of women. What have you achieved, during the last 4 years compared with previous year? And also, what do you like to see more of the woman involvement in both, political process, peace process, and also democratization in this country? So I think that experience shows that when women participate in peace processes on the same basis as men, you have more sustainable peace agreements because you have all voices around the table. And I think Myanmar is kind of improving in that context. There are more female and women participants in the Pangrang conference and also in the peace process. I'm glad to see that. But it's still not sufficient. Should be more women taking part. I also think it's very important that women take part in the discussion, not only about health and services and education, but they also take part in the discussion about security issues and also economy issues. And especially on security, it's very often that they are victims of conflicts, and they have very important contributions to the discussion. So I hope to see more women taking part in the process, and also be invited to discussions of all different topics. Okay, when you mentioned about women and security issues, congratulations, nowadays in the Security Council, and also Norway agenda of promoting women and security. What do you expect? I mean, when Norwegian become a full member of Security Council, what can you do more to realize, or in particular in Myanmar, in Myanmar context, what is the most important issues to address in these particular issues? Yeah, as you mentioned, Norway from 2021 and 22, Norway will be part of UN Security Council. And it's 20 years since we were last time we were a part of the Security Council, and we're very much looking forward to that. I think one of the topics that Norway would like to put on the agenda in the Security Council is exactly, as you mentioned, women, peace and security, because it's so important. And here in Myanmar, I think that we could, in the discussion in the Security Council, we can also draw good experiences from Myanmar. We have been working with UN Women, and together with the Ministry of Social Welfare and Relief and Resettlement. And we have in 3 different states, in Kayin, Kaya and in Mon State, we have worked with the different state parliament, and we have developed women, peace and development strategies and plans. And I think that's a very good example on how you can do things also on the state level. And gives the basis for a good discussion on women, peace and security issues also on the state level. Okay, in terms of sustainable development and management, now we engage in 2 particular areas, one in energy and one in fishery. And there were the research professor here, and then they do survey. What do we need to do more in terms of energy, especially in electricity? Because now it's increased, but we are not. We can only produce 50%. What are the what should be long-term strategy in terms of sustainable energy? Also, in terms of you have an engagement on fishery and development. What do we need to do more to realize that these are the sustainable development in these countries? I'm very glad to see that there is a good cooperation between Myanmar and Norway when it comes to sustainable development of natural resources, because both our countries have a lot of natural resources, and it's important to develop it in a way that is for the benefit of everyone that lives in the country, and where you have good tax incomes that could be spent for education and health and so on. So as you said, we work on hydropower. We are very glad to see that now 50% of the country has access to electricity. I think that's a very important achievement, really. And from the Norwegian experience and what we bring into the discussion is we want the energy supply to be
to be sustainable, to use renewable energy. And that could be done in Myanmar because you have access to hydropower and you have access to solar power. So we think that's very, very important. On fishery, you mentioned the Norwegian research vessel who has been here. The first time it came was in the late 1970s, and he's been back several times. And the survey shows that the fish kind of resources of Myanmar has been reduced over time. So it's overfishing, partly of that is illegal fishing. So it's very important also to find a level of using that resources that is sustainable, and also that is what we are working on. Okay, now you are already finished 4-year term. What are you going to miss the most about Burma, Myanmar when you leave? I think it's very difficult to pinpoint, a few things, because I have really enjoyed my 4 years here. It has gone so fast. It feels like I almost arrived yesterday. I think what I take with me is this beautiful country and so many nice places to visit. But what I will very much miss, I think, is that Myanmar people, they are so friendly. They are so helpful and friendly, and I feel so welcomed in this country. And it's, I think that is what I will miss the most. And also my last question, the Norwegian also encouraged freedom of expression and also strengthening civil society. And what do we need to do more about this, freedom of expression and also strengthening the civil society? What do we need to more, and what do you would like to see in the near future? I think that, again, looking at Norway, we see that having kind of a vibrant civil society with we have so many civil society organizations in Norway. We have so many of them. And I think for us, that's a very important part of our democracy, because it engages people. Election engage people every fourth or fifth year, but civil society engage people every day. So that's, having a vibrant democracy, you need strong civil society organization. Also with freedom of expression and independent media, that's also a very important part of a democracy. Because you need to have information, you need to have discussions, you need to have different views, and you need to have an open space to to have that discussion and to express those views. I think in Myanmar, I think that it's a lot of things that has been achieved, but it's also a long way to go. Myanmar is a young democracy. Norway has had democracy for many years. So I'm happy to see that there are strong civil society organizations also here. I'm happy to see that there are independent media. But I think that journey is only in the start in Myanmar. Okay, any message for Burmese Myanmar people in general? Your goodbye message to the Burmese people in general, especially in terms of peace and democracy in this country? I think that my message would be that, first of all, this country has such a huge potential for economic and social development. I see a lot of good progress, and I will follow the development to see more progress in the years to come. I think especially on conflict. Conflict in this country is is dividing people, and I think that one of the challenges is to build more closeness of people coming from different parts of the countries. And also to build a vision for the country as one nation to move forward. So I think that continue to work hard, understand the fantastic potential of the country, and I will be happy being in Norway and follow and see, and I expect more progress in the years to come. Thank you very much, Madam. Thank you very much for coming.
စစ်များစွာကိုစိတ်ကြိုက်ကြည့်နိုင်ဖို့အချိန်ကန့်သတ်နဲ့ရောင်းချပေးသွားမယ် Canal Plus ရဲ့စိတ်ကြိုက် package အသစ်2400ကျပ်တစ်ချိန်ပေးသွင်းတာဖြစ်ပြီးလစဉ်ကြီးလုံးဝထပ်ပေးစရာမလိုပါဘူးမြန်မာရုပ်သံလိုင်းတွေပြင်အာရှနဲ့နိုင်ငံတကာအခမဲ့ရုပ်သံလိုင်း55လိုင်းကိုပါတစ်သက်စာကြည့်ရှုနိုင်ပါပါအထူးလက်ဆောင်ဖြင့် Canal Plus Memory နဲ့ Canal Plus အားဟာလိုင်းတွေပါဝင်တဲ့အခါပေးလိုင်း6လိုင်းကိုတစ်နှစ်စာကြည့်ရှုခွင့်လည်းပေးဦးမှာနော်စိတ်ကြိုက် package ကိုရောက်နိုင်မယ့်နေရာတွေကို Canal Plus မြန်မာ Facebook မှာဝင်ရောက်ကြည့်ရှုပြီးခုပဲဝယ်ယူလိုက်ပါမင်္ဂလာပါရှင်ကျွန်မမိုးမြင့်စင်ပါ DVB ရုပ်မြင်သံကြားရဲ့ည8 နာရီသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်ရန်ကုန်တိုင်းမဲစင်းမှာမှတ်ပုံတင်နိုင်နံပါတ်တွေထပ်နေသူ4သိန်းကျော်လောက်ရှိနေပါတယ် COVID-19 ရောဂါပိုးကိုပိုပြီးစစ်နိုင်ဖို့ဓာတ်ခွဲနေရာတွေတိုးချဲ့နေပါတယ်မန္တလေးတာရိုးကျိုးပေါက်ခဲ့တဲ့ဖြစ်စဉ်ကြောင့်လူနေရက်ကွက်တွေထဲဝင်ရောက်ခဲ့တဲ့ရေတွေကိုတနာရီရေကာလန်တသန်းနှုန်းနဲ့စုပ်ထုတ်ပေးနေပါတယ်။ဒီသတင်းတွေအပြင်ထူးခြားတဲ့မြမသတင်းကမ္ဘာသတင်းအားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ထုတ်လွှင့်ပေးသွားမှာပါရှင်။ဘိုင်ကာလို့ပြောလိုက်ရင်လူတိုင်းစိတ်ကူးထဲမှာပေါ်လာတာကဒီလိုခက်မိုက်မိုက်ပေါ့ဒါပေမဲ့တကယ်လက်တွေ့ဘဝမှာဟင်ပစ္စည်းပြုတ်ကြတော့မယ်အေးပါဟာငါအချိန်မီပို့လိုက်မယ်ဟေးလှေချောင်းမပို့မလို့လေဟိုဘက်ရောင်မစီတော့ရောက်လိုက်အောင်မယ်ကျောင်းသားမလို့ဗျနေရလူတွေအတွက်တော့မော်တော်ဆိုင်ကယ်တစ်စီးဟာအလုပ်တွေပြီးဖို့လိုရာရောက်ဖို့သွားဖို့လာဖို့မဖြစ်မနေလိုအပ်ချက်ပါသူတို့တွေကမှတကယ်ဘိုင်ကာတွေဆိုင်ကယ်ဟီးရိုးတွေပါပဲဘိုင်ကာတိုင်းရဲ့နေ့စဉ်ဘဝမှာအမြဲတူရှိနေမဲ့ PTT Max Flex အရေးအသွေးမြင့်ဆိုင်ကယ်ချောစီတန်ဖိုးမဖြတ်နိုင်တဲ့အမွေနှစ်တွေစာကူပေးလိုက်ဟာချောလိုက်တာပြောင်းလဲမသွားတဲ့ချစ်ချင်းမြတ်တာတွေဟိုးမြင်ကြီးထိပြန်တမ်းမဲ့မျောလင်းချင်းအိမ်မက်တွေအဲ့ဒီအရာတွေအားလုံးဂုံယူဝင်ကြွားစွာထာဝရတည်တံ့နေစေမဲ့ရွှေနိုင်ငံရွေးချယ်မှုတိုင်းရဲ့အစစ်မှန်မြန်မာတို့ရဲ့ရွှေနိုင်ငံစေးတရစာစောင်းတရစေနေဒီလိုက်နော်ချောင်းဆူးချွဲချက်ဝေဒနာကိုပြင်းထန်စွာခံစားနေရပြီလားစိတ်မပူပါနဲ့ဒီမှာ Sol News မှာကာဘိုစစ်စတင်း900 mg ပါဝင်လို့တာမန်ချောင်းဆူးပျောက်စေးတွေထက်ပိုမိုထိရောက်ပါတယ်Sol News ကချောင်းဆိုးစေတဲ့ချွဲသလိပ်နဲ့ဘက်တီးရီးယားပိုးမွှားများကိုအမြန်ဆုံးဖယ်ရှားပေးတဲ့အပြင်ချွဲသလိပ်တွေကိုထပ်ပြီးဖြစ်မလောင်လဲတားဆီးပေးပါတယ်။လေချောင်းတစ်လျှောက်လုံးဝရှင်းသွားပြီးချောင်းဆိုးချွဲချက်ခြင်းကိုအမှန်တကယ်ပျောက်ကင်းစေပါတယ်။ Sol News ချောင်းဆိုးချွဲချက်အမှန်တကယ်ပျောက်စေစုံနေတဲ့ TV စီစဉ်များစွာကိုစိတ်ကြိုက်ကြည့်နိုင်ဖို့အချိန်ကန့်သတ်နဲ့ရောင်းချပေးသွားမယ် Canal Plus ရဲ့စိတ်ကြိုက် package အသစ်2400ကျပ်တစ်ချိန်ပေးသွင်းတာဖြစ်ပြီးလစဉ်ကြီးလုံးဝထပ်ပေးစရာမလိုပါဘူးမြန်မာရုပ်သံလိုင်းတွေပြင်အာရှနဲ့နိုင်ငံတကာအခမဲ့ရုပ်သံလိုင်း55လိုင်းကိုပါတစ်သက်စာကြည့်ရှုနိုင်ပါပါအထူးလက်ဆောင်ဖြင့် Canal Plus Memory နဲ့ Canal Plus အားဟာလိုင်းတွေပါဝင်တဲ့အခါပေးလိုင်း6လိုင်းကိုတစ်နှစ်စာကြည့်ရှုခွင့်လည်းပေးဦးမှာနော်စိတ်ကြိုက် package ကိုရောက်နိုင်မယ့်နေရာတွေကို Canal Plus မြန်မာ Facebook မှာဝင်ရောက်ကြည့်ရှုပြီးခုပဲဝယ်ယူလိုက်ပါရန်ကုန်တိုင်းမဲစင်းမှာမှတ်ပုံတင်နိုင်နံပါတ်တွေထပ်နေသူဥယေ4သိန်းကျော်လောက်ရှိနေပြီးမဲစင်းလာစစ်တဲ့ပြည်သူတွေအနေနဲ့ပါဝင်ပူးပေါင်းပါဝင်ဆောင်ရွက်ပေးကြဖို့ရန်ကုန်တိုင်းလဝကဝန်ကြီးကတိုက်တွန်းထားပါတယ်။ဇာကြီးသတင်းပေးပို့ထားပါတယ်ရှင်။
ရန်ကုန်တိုင်းဒေသကြီးအတွင်းမှာမဲပေးနိုင်သူလူဦးရေ56သိန်းကျော်အထက်မှာရှိနေပြီးအဲ့ဒီထဲမှာမှတ်ပုံတင်နိုင်နံပါတ်တွေထပ်နေသူလူဦးရေ4သိန်းကျော်လောက်တွေ့ရှိနေရတာမို့မဲဆင်းလာစစ်တဲ့ပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ဆောင်ရွက်ပေးကြဖို့ဇူလိုင်20ရက်နေ့ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှပြုလုပ်တဲ့လူဦးရေစည်းနဲ့မဲဆန္ဒရှင်စည်းစိမ်အချက်အလက်များကိုတိကျမှန်ကန်စေရေးညှိနှိုင်းစည်းဝေးကနေရန်ကုန်တိုင်းဒေသကြီးလာဝကဝန်ကြီးကတိုက်တွန်းထားပါတယ်။နိုင်ထက်နေတဲ့ကိန်းဂဏအဖြစ်ကတော့မတို့ဒီသိန်းကျော်လောက်တော့ရှိကြပါတော့နော်။ဒါဖတ်နေကြတာလေ။အဲ့ဒီအပေါ်မှာမတို့အတီးပြုထားနိုင်တဲ့စင်းရင်းစရာတွေလည်းရှိပြီးဖြစ်တယ်။အမတို့မဲစင်းစစ်ဆေးခြင်းနဲ့အတူဆော့ကအမပြောတဲ့အဓိကအရေးကြီးတဲ့အချက်ကပြည်သူပါ။အဓိကအဖြစ်အမတို့ပြန်တဲ့စစ်ဆေးဆောင်ရွက်ခြင်းကိုဖြည့်သွင်းနိုင်ဖို့အတွက်အဓိကပါဝင်ပြီးတော့ဆောင်ရွက်ပေးရမှာကတော့အမကတော့ပြောချင်ပါတယ်ပြည်သူတွေကကိုယ့်ရဲ့ကံကြံတဲ့အပေါက်ဖြစ်စေကိုယ့်ရဲ့အမိနာနဲ့အပေါက်ဖြစ်စေမွေးတဲ့ကလေးအပေါက်ဖြစ်စေကိုယ်ကိုယ်ကရှင်ကိုယ်တိုင်ကပြောဆိုလာတဲ့အချက်တွေပေါ်မှာဒါမူတည်ပြီးတော့အမတို့ကဒါမှန်ကန်တဲ့စည်ရင်းစရာတွေပြန်ရမှာဖြစ်တဲ့အတွက်ပြည်သူများအမတန်မှပူပေါင်းပါဝင်ပြီးလို့လိုအပ်တယ်ဆိုတော့လည်းအမဒီနေရာကနေပြီးတော့ဖြစ်သိပြောချင်တယ်အဲ့လိုမဲဆင်းမှာမှတ်ပုံတင်နံပါတ်ထပ်နေသူတွေအပါအဝင်မှတ်ပုံတင်နံပါတ်မဖြည့်သွင်းရသေးသူတွေပါတွေ့ရှိနေရပြီးရွေးကောက်ပွဲမှာမှတ်ပုံတင်မရှိလို့မဲမပေးရသူတွေမဖြစ်ရလေအောင်မှတ်ပုံတင်တွေကိုသစ္စာစီမံချက်နဲ့ကွင်းဆင်းလှုပ်ဆောင်ပေးနေပါတယ်။ဒါကြောင့်မို့မိမိတို့ဆန္ဒမဲပေးခွင့်အခွင့်အရေးတွေမဆုံးရှုံးရလေအောင်မှတ်ပုံတင်တွေလုပ်ကြဖို့လည်းအလို့သမားလူမှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကထပ်မံတိုက်တွန်းထားပါတယ်။မဲပေးနိုင်ခွင့်ရှိတဲ့အားလုံးမဲပေးနိုင်ရရှိတယ်။လက်ရှိအနေထားရအောင်တိုင်းအတွင်းမှာရှိတဲ့မဲဆန္ဒရှင်9 သန်းကျော်သိန်းလောက်ရှိတယ်။အဲဒီမဲဆန္ဒရှင်စင်းရင်းတွေကိုကြာကကာလမှာလည်းပဲကပ်မယ်။ကပ်ပြီးမှတ်ပုံတင်ပြောင်းနေတဲ့လူတွေခွက်လက်ဖြစ်တဲ့လူတွေမဖြစ်ရတဲ့လူဖြစ်မယ်။မရှိတဲ့လူတွေလည်းဆက်ပြီးတော့မှပြီးတော့စဉ်းစားရကြပါတယ်။အဲဒီဟာတွေကိုတိုင်းတိုင်းမှာအဝန်ရှိတဲ့စင်းရင်းချက်လက်ကော်မတီနဲ့ဘာဘကဝန်ထမ်းတွေနဲ့သက်ဆိုင်ရာခဏဆိုင်ရာတွေနဲ့ညှိနှိုင်းကြရဖြစ်ပါတယ်။ဒီလိုလုပ်ငန်းစဉ်တွေကလာမယ့်2020ထွေထွေရွေးကောက်ပွဲမှာမဲပေးနိုင်သူပြည်သူတွေမကြန့်ရှိရလေအောင်ဆောင်ရွက်နေတာဖြစ်တယ်လို့ရန်ကုန်တိုင်းအတွက်ဆိုရင်လည်းအဖွဲ့3ဖွဲ့ဖွဲ့စည်းပြီးမဲစင်းမှန်ကန်စေဖို့လိုအပ်တဲ့နိုင်ငံသားမှတ်ပုံတင်ကတ်တွေကွင်းဆင်းပြုလုပ်ပေးတာရုံးတွင်းပိုင်းဆိုင်ရာစီးအင်းအချက်လက်စစ်ဆေးဆောင်ရွက်တာမဲဆန္ဒရှင်စီးရင်မှာအဖအမီလွဲမှားတာမှတ်ပုံတင်နံပါတ်တွေမပါရှိတာမှတ်ပုံတင်နံပါတ်တွေထပ်နေတာတွေကိုပူးပေါင်းဆောင်ရွက်နေတယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌကပြောပါတယ်အဲ့ဒီဟာကကျွန်တော်ကာယကရှင်ပူတိုင်းခဲတကယ်မဲစင်းကြည့်ရတဲ့ဒီမှာဒါကြည့်ဖြစ်တယ်နော်ဒါကြည့်တဲ့အခါမှာဒါသူ့ဘက်ကနေတော့မားနေတယ်သူ့အပြင်ကလည်းမားနေတယ်ဆိုပြီးတော့ပါဝင်ပူးပေါင်းဆောင်ရွက်ဖို့လုပ်ရတယ်ကျွန်တော်တို့ကလည်းဒီဘက်ကနေပြီးတော့ဒီနေရာစီစစ်တယ်တုံးလို့လည်းဒီလိုနဲ့ထပ်နေတာထပ်နေတာဘာလို့ထပ်နေတာဆိုတာကျွန်တော်တို့လည်းသိပါတယ်အဲ့တော့သူတို့ကတော့ကာယကရှင်ပူတိုင်းဒါပြီးတော့တက်ကြွကြတယ်ပူးပေါင်းပါဆောင်တယ်ပြီးတော့ကောင်းတယ်2020ထွေထွေရွေးကောက်ပွဲအတွက်တနိုင်ငံလုံးမဲပေးခွင့်ရှိသူတွေရဲ့ပထမအကြိမ်အခြေခံမဲဆင်းကိုလာမယ့်ဇူလိုင်လ25ရက်နေ့ကနေဩဂုတ်လ9ရက်နေ့ထိ14ရက်တာအတွင်းသက်ဆိုင်ရာရက်ကွက်ကျေးရွာတွေကရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲရုံးတွေကနေကြီးညာပေးတော့မှာပါဒုတိယအကြိမ်မဲဆင်းကိုလည်းအောက်တိုဘာလအတွင်းမှာထုတ်ပြန်ကြီးညာနိုင်မှုရထားပါတယ်ပြည်သူတွေအနေနဲ့လည်းဒီကာလတွေအတွင်းမှာမဲဆင်းတွေကိုတရားစစ်ဆေးပြီးပူးပေါင်းပါဝင်ဆောင်ရွက်ပေးကြဖို့ပြောဆိုထားတာပါကျွန်မစာကြည့်ပါပြည်ထောင်စုကောင်းကျိုးဆောင်ပါတီ UBP ကသူတို့ရဲ့ Facebook စာမျက်နှာကိုဖြူဖြူထွေးထက် follower များအောင်ဒေါ်လာသုံးပြီး boost လုပ်နေတယ်လို့ပြောပါတယ်။သူတို့ဦးရွှေမန်းဦးဆောင်တဲ့ UBP ပါတီဟာလာမယ့်ရွေးကောက်ပွဲမှာလူမှုကွန်ရက်စာမျက်နှာကနေမဲဆွယ်မှုတွေပြုလုပ်သွားမယ်လို့ဆိုပါတယ်။လက်ရှိအခြေအနေမှာ social media ဟာအရေးပါတဲ့အခန်းကဏ္ဍမှာရှိနေတဲ့အတွက်သူတို့ပါတီရဲ့ Facebook စာမျက်နှာကိုအတိုင်းအတာတစ်ခုအထိ Facebook သုံးစွဲသူတွေကြားထဲပြန့်နှံ့အောင်ငွေကြေးသုံးစွဲသွားမယ်လို့ဆိုပါတယ်။ငွေပမာဏဘယ်လောက်ထိများအောင်ငွေကြေးသုံးစွဲသွားမလဲဆိုတာကိုတော့မပြောနိုင်သေးဘူးလို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီ UBP ရဲ့ရန်ကုန်တိုင်းတာဝန်ခံဦးတင်မောင်ဦးက DVB ကိုပြောပါတယ်ရှင်။အဲ့ဒီငွေကတော့မှန်းလို့မရဘူး။ကျွန်တော်တို့ဥပဒေဒီနေ့ဘိုးတင်နေတော့စတင်တော့ပါတီ$10တင်တယ်။အရာတော့20တင်တယ်။ဒီတဲ့အောင်မြေတော့30တင်တယ်။ဒါမဲ့တော့40တင်တယ်။အရာရင်50တင်တယ်။အရာရင်60တင်တယ်။အဲ့ဒီပုံစံနဲ့လူချင်းတဲ့တားကစ်ကိုသတ်မှတ်တဲ့ချိန်မှာရောက်သွားမှာဖြစ်ပါတယ်။သူတားကစ်လူချင်းတော့ဘယ်တော့မှမမင်းတော့ဖြူဖြူတွေးတဲ့တားကျင်တာပေါ့။အဲ့တော့မှန်းလာတယ်ရခိုင်မျိုးသားပါတီကနေနှုတ်ထွက်ခွင့်မပေးတဲ့အတွက်ကျန်ရခိုင်နှစ်ပါတီကကိုယ်စားလှယ်လောင်းတချို့တတိပုဂ္ဂလအဖြစ်သာဝင်ရောက်ရှင်ပြရမယ့်အပေါ်ဝေဖန်မှုတွေမြင့်တက်နေပါတယ်ဒီသတင်းကိုတော့ထပ်ဝေအောင်ပေးပို့ထားပါတယ်ရှင်ပြီးကြပါ
ရခိုင်ဒီမိုကရေစီဖွဲ့ချုပ်ပါတီ ALD နဲ့ရခိုင်တိုင်းသားတိုးတက်ရေးပါတီ RNDP တို့2014ခုနှစ်ကပူးပေါင်းခဲ့ပြီးရခိုင်မျိုးသားပါတီ AMP ဖြစ်လာတာပါ2015ထွေထွေရွေးကောက်ပွဲပြီးတဲ့နောက်မှာတော့ပါတီပြန်ကွဲခဲ့ပြီးရခိုင်ဒီမိုကရေစီဖွဲ့ချုပ်ပါတီ ALD ကပါတီပြန်လည်မှတ်ပုံတင်ခဲ့ပါတယ်အဲဒီနောက်မှာတော့ဒေါက်တာအေးမောင်ဦးဆောင်ပြီးရခိုင်ဦးဆောင်ပါတီအဖြစ်ထပ်မံခွဲထွက်ခဲ့ပြန်ပါတယ်အဲ့ဒီနှစ်ပါတီဘက်ကိုပြောင်းရွှေ့သွားတယ်လွှတ်တော်ကိုယ်စားလှယ်တွေကိုတော့ AMP ပါတီကနှုတ်ထွက်ခွင့်မပြုထားပါဘူးလက်ရှိမှာတော့ AMP ပါတီကနှုတ်ထွက်ခွင့်မပြုတဲ့လွှတ်တော်ကိုယ်စားလှယ်တွေဟာလာမယ့်2020ရွေးကောက်ပွဲမှာဥပဒေကန့်သတ်ချက်အရတတိပုဂ္ဂလဖြစ်တာဝင်ရောက်ရှင်ပြိုင်ရတော့မှာပါ AMP ပါတီကနှုတ်ထွက်ခွင့်မပေးတဲ့လွှတ်တော်ကိုယ်စားလှယ်စုစုပေါင်း9ဦးရှိပြီး ALD ပါတီက2ဦးနဲ့ရခိုင်ဦးဆောင်ပါတီက5ဦးတို့ဖြစ်ပါတယ်ထင်ရှားဆုံးဖြစ်မြို့သားလွှတ်တော်ကိုယ်စားလှယ်2ဦးဖြစ်တဲ့ဒေါ်ထုမေယာဆိုရင် ALD ပါတီကိုကိုစားပြုရှင်ပြိုင်ခွင့်မရတဲ့အတွက်ရန်ကုန်တိုင်းဒေသကြီးရခိုင်တိုင်းရင်းသားရေးရာဝန်ကြီးနေရာအတွက်တတိပုဂ္ဂလဖြစ်တာဝင်ရောက်ရွေးချယ်ခံရတော့မှာဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့နှုတ်ထွက်ခွင့်မပြုတဲ့ AMP ပါတီရဲ့ဆောင်ရွက်ချက်ကိုကျန်တဲ့ပါတီကဝေဖန်မှုတွေပြုလုပ်ခဲ့ပါတယ်။အခုမှတတိပုဂ္ဂလဝင်တဲ့ကိစ္စလေ။သူကပြည်ထောင်စုဆင့်မှာရှိတဲ့တကယ်ကိုအရေးသေးရှိတဲ့လူအမျိုးသမီးတို့ပေါ့ကွာ။အဲ့ဒါကိုအခုအဲ့ဒီ AMP ကအခုလို့ညှိလိုက်တဲ့အတွက်မှာသူကပြည်ထောင်စုဆင့်မဟုတ်ဘဲနဲ့နော်ရန်ကုန်တိုင်းမှာအဲဒီတိုင်းသားရေးဝန်ကြီးတတိပုဂ္ဂလဆိုတဲ့ဟာမျိုးဖြစ်တော့တယ်လေနေ့မှာရှက်ထဲမှာအဲ့ဒါလည်းတစ်ချက်ကတော့အရင်အရေးကြီးဒီလူတွေဟာတကယ်ကိုရခိုင်အတွက်ရောနိုင်ငံတော်အတွက်ရောတကယ်ကိုအလားအလာရှိတဲ့ကောင်းဆောင်တွေပေါ့နော်ဒီကောင်းဆောင်တွေကိုအခုလိုနော်ညစ်ပတ်လိုက်တဲ့အတွက်မှာသူတို့ရဲ့နော်နိုင်ငံအတွက်ရောဒီလူဖွဲ့စည်းအတွက်ရောဒီပါတီအတွက်ရောအများကြီးနေလာတယ်ပေါ့နော်သူတို့ကဘာအကျိုးရှိတယ်ရုပ်မာတယ်ဆိုတာလွဲလို့ပေါ့နော်ဒေါ်အေးမောင်ရဲ့လမ်းညွှန်မှုနဲ့ဖွဲ့စည်းလာတဲ့ရခိုင်ဦးဆောင်ပါတီမှာပါဝင်ဆောင်ရွက်နေပေမဲ့ရွေးကောက်ပွဲမှာပါတီကိုစားပြုဝင်ရောက်ရွေးချယ်ခံခွင့်မရှိတဲ့လက်ရှိကြောက်ဖြူမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်လွင်ကလည်း AMP ရဲ့လုပ်ရက်ဟာနိုင်ငံရေးအရရုပ်ဆိုးတဲ့လုပ်ရက်လို့ဆိုပါတယ်ဒါကြောင့်နှုတ်ထွက်ခွင့်မရတဲ့ကိုယ်စားလှယ်တွေအနေနဲ့လာမယ့်ရွေးကောက်ပွဲမှာတတိပုဂ္ဂလဖြစ်တာရွေးချယ်ခံကြမှာဖြစ်ပြီးရခိုင်ဦးဆောင်ပါတီကလည်းသူတို့ဝင်ပြိုင်မဲ့နေရာတွေကိုချန်လက်ဝင်ပြိုင်ပေးသွားမယ်လို့ဆိုပါတယ်ရခိုင်မျိုးသားပါတီမှာမူဝါဒဆိုတာလေးရှိတယ်မူဝါဒထဲမှာလေးကျွန်တော်ကပါတီကိုလွတ်လပ်လပ်ဝင်လို့ရတယ်ထွက်တဲ့ကနေလွတ်လပ်လပ်ထွက်လို့ရတယ်ဆိုတဲ့ဟာကိုလေးမူဝါဒထဲမှာဖြစ်ဆွဲပြီးသားအဲ့ဒါကြောင့်ကျွန်တော်တို့ဝင်တာတော့တကယ်ရှားတဲ့ခါကျတော့ကျွန်တော်တို့ကိုတက်ခွင့်မပေးဘူးဆိုတဲ့ခါကျတော့အမှန်တကယ်ဒီမိုကရေစီနိုင်ငံတစ်ခုမှာဒီမိုကရေစီနည်းလမ်းမကျတဲ့ပါတီတရားရဲ့နောက်ဆုံးမှုကတော်တော်ရောက်တဲ့ခြင်းဖြစ်တယ်လို့မြင်တယ်ဒါနဲ့ပတ်သက်လို့ AMP ပါတီကတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းရမှာတော့အဲဒီကိစ္စတွေနဲ့ပတ်သက်လို့စာနဲ့ထုတ်ပြန်ပေးသွားမယ်လို့ဆိုပါတယ်ကျွန်တော်ထုတ်ရပါမျိုးသားပါတီ AMP ပြခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူးရဲဆောင်ကြည့်ရေးကော်မတီ JMCU အစည်းအဝေးတွေကိုပုံမှန်အတိုင်း2လတစ်ကြိမ်ပြန်ပြီးကျင်းပသွားမယ်လို့ JMC အရက်သားကိုယ်စားလှယ်တွေကပြောပါတယ်ဒီသတင်းကိုတော့ဇေယျချမ်းအေးပေးပို့ထားပါတယ်ရှင်ပြည်ထောင်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရက်စဲရေးဆိုင်ရာပူးတွဲဆောင်ကြည့်ကော်မတီ JMCU အစည်းအဝေးတွေကို2018ခုနှစ်အောက်တိုဘာလထဲကဆိုင်းငံ့ထားတာပါအခုတနည်းနဲ့10လကြာချိန်မှာတော့အစည်းအဝေးတွေကို2လတစ်ကြိမ်ပုံမှန်ကျင်းပဖို့သဘောတူညီချက်ပြန်ရခဲ့တယ်လို့ JMC ရက်တာကိုယ်စားလှယ်တွေကဇူလိုင်22ရက်နေ့မှာပြုလုပ်တဲ့မျက်နှာစုံညီအစည်းအဝေးပြီးမှပြောပါတယ်ဆိုင်းငံ့ကာလဖြစ်တဲ့အတွက်တာဝန်ခံမှုသူတို့တာဝန်ခံမှုတာဝန်ယူမှုပိုင်းမှာနှစ်ဖက်စလုံးကပဲသူတို့တာဝန်ခံပြီးတော့ခက်ခဲတဲ့အနေအထားဖြစ်တယ်။ဘာဖြစ်လဲဆိုတော့ခုနပြောသလိုပဲ verification သွားပြီးဆိုတော့ဖက်စလုံးကကျွန်တော်တို့ကဒီအတိအပြီးကြောင်းကြပြီးသွားတဲ့ကိစ္စဖြစ်တဲ့အတွက်သူတို့လက်နဲ့ကိုက်ဖက်စလုံးပြည်နေတဲ့အခြေမျိုးမှလာရင်ကျွန်တော်တို့အရာသားတွေရဲ့ပါဝင်ခံကြရပြီးကျွန်တော်တို့ဆောင်ရွက်ရတယ်ဖြစ်ပါတယ်။ JMC လုပ်ငန်းတွေမှာရက်သားကိုယ်စားလှယ်တွေပါဝင်တာပိုအားကောင်းလာအောင်ဆောင်ရွက်ဖို့ဇူလိုင်22ရက်နေ့အစည်းအဝေးမှာသဘောတူညီမှုရခဲ့ပါတယ်။လက်နက်ကင်တပ်ဖွဲ့တွေကြားထဲမှာဗမ်းမလိုက်တဲ့ရက်သားကိုယ်စားလှယ်တွေပါဝင်ခြင်းအပြင်ငြိမ်းချမ်းရေးလုပ်ငန်းတွေပိုအားကောင်းလာမယ်လို့လည်းသုံးသပ်ကြပါတယ်။ JMC ကကျတော့အကျဉ်းထောင်လည်းမရှိဘူးရဲစခန်းလည်းမရှိဘူးဒါကျွန်တော်တို့မှာ။အဲ့တော့ကျွန်တော်တို့က monitor လုပ်တယ်ဟလာဟိုစစ်စစ်တီးပြခြင်း verification လုပ်တယ်ပြီးရင်နှစ်ဖက်တပ်ဖွဲ့တွေတောင်းကြတယ်ပြီးတော့ဖြည့်ရှင်းပြီးသွားပြီဆိုတော့ကြောင်းတိုင်တန်းနဲ့ပုံပုံကိုပြန်ပြီးကြောင်းကြတယ်အဲ့တော့ဒါကိုတော့ကျွန်တော်တို့ဆောင်ရွက်တယ်သို့တော့အသေးစိတ်ချက်လက်တွေထုတ်ပြောတာကတော့နှစ်ဖက်ကြောင်းမှာနားလည်မှုပိုလွဲသွားမှာဆိုတော့ဒါကတော့ကျွန်တော်တို့ဒီဘက်ကဆောင်ကြည့်ရတဲ့အပိုင်း
GMC လုပ်ငန်းစဉ်တွေပိုအောင်မြင်လာဖို့ကအစိုးရဥဆောင်တဲ့ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ရဲ့လုပ်ငန်းဆောင်ရွက်ချက်တွေနဲ့လည်းသက်ဆိုင်တယ်လို့ GMC ကိုယ်စားလှယ်တွေကသုံးသပ်ပါတယ်။ UPDJC လုပ်ငန်းတွေတုံ့နှေးနေရင် GMC ရဲ့လုပ်ငန်းတွေဟာလည်းတုံ့နှေးသွားလိမ့်မယ်လို့ဆိုပါတယ်။ NLD အစိုးရရဲ့လက်ကျန်သက်တမ်း8လတာကာလအတွင်းမှာငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုပိုအားကောင်းအောင်ဆောင်ရွက်ဖို့လိုတယ်လို့ဆိုကြပါတယ်။ကျွန်တော်ကဇေယျချမ်းအေးပါ။ရန်ကုန်တိုင်းလွှတ်တော်အရေးပေါ်အစည်းအဝေးမှာရန်ကုန်တိုင်းဒေသကြီးအစိုးရရဲ့နယ်လုံဝန်ကြီးတစ်ကိုကန့်ကွက်သူမရှိဘဲအတည်ပြုလိုက်ပါတယ်ဒီသတင်းကိုတော့နှန့်ခိုင်ပေးပို့ထားပါတယ်ရှင်တမလို့တာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဗမှုကြီးဝင်းတင်ကိုရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့လုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဖြစ်ဇွန်လ22ရက်နေ့ကရန်ကုန်တိုင်းလွှတ်တော်ရေးပေါ်စည်းဝေးမှာကန့်ကွက်သူမရှိဘဲအတည်ပြုခံရလိုက်တာပါဒီနေ့မှာလုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဖြစ်ဗမှုကြီးဝင်းတင်ကလွှတ်တော်ဥက္ကဋ္ဌရှိမှာဂရီးပြုလက်မှတ်ရေးထိုးခဲ့ပါတယ်ဒါပြင်ဂရီးသစ္စာမပြုရသေးတဲ့တမလို့တာလွှတ်တော်ကိုယ်စားလှယ်တစ်သုံးကလည်းလွှတ်တော်ဥက္ကဋ္ဌရှိမှာဂရီးပြုလက်မှတ်ရေးထိုးခဲ့ပါတယ်ရန်ကုန်တိုင်းလုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဗမှုကြီးအောင်စိုးမိုးနေရာမှာတမတော်သားကာကွယ်ရေးဦးစီးချုပ်ကအမည်စရင်းပေးလာတဲ့ဗမှုကြီးဝင်းတင်ကိုခန့်အပ်တာဝန်ပေးဖို့ရန်ကုန်တိုင်းလွှတ်တော်ကသဘောတူညီခဲ့တာပါ။နယ်လုံဝန်ကြီးတင်နေနဲ့လုံခြုံရေးနဲ့တရားဝင်စိုးမိုးရေးကိစ္စတွေမှာအများကြီးတော့တာဝန်ရှိနေတယ်လို့ဆိုပါတယ်ပထမတစ်ယောက်ခဲကတော့ဒုတိယတစ်ယောက်မှာတော့ဒီမွေးရည်ဝါနဲ့ပတ်သက်တဲ့ဟာအဆိုတွေလည်းပြင်လာတယ်လေနှစ်ခေါက်ပြန်အောင်တင်တယ်ဆိုလေဒီမွေးရည်ဝါနဲ့ပတ်သက်တဲ့ကိစ္စကတော့တခြားကိစ္စတွေပေါ့တရားဝင်စိုးမိုးရေးကိစ္စတွေပေါ့တော်တော်သိသိတာတွေရှိရမယ်လေဒါပေမဲ့သူတို့အာဂျန်နာနဲ့ပဲအလုပ်လုပ်ကြတာလေတော်တော်များများလေဆိုတဲ့အခါကျတော့လေအဲ့တော့သူတို့ရဲ့သဘောကပြောရမယ်ဆိုလို့ရှိရင်တော့ဒီလုံခြုံရေးအတွက်တို့ဒီတရားဝင်စိုးမိုးရေးအတွက်တို့ကအများကြီးတာဝန်ရှိတာပေါ့နော်အများကြီးတာဝန်ရှိတယ်ဟိုဆိုတာကတက်ကရဲဆိုလို့ရှိရင်လည်းပြည်ထောင်စုလက်အောက်ဆိုတော့ညာလေဒီနယ်လုံးဝင်ကြီးတွေပဲမတို့ဟိုလွတ်တော်ထဲမှာမေးတဲ့မိကုန်းတွေနယ်လုံးဝင်ကြီးတွေပဲလာဖြေကြတာလေဆိုတော့ဒါပေမဲ့လည်းအဲ့ဒါတွေကဟိုအဆိုတွေပါတင်ပြီးတော့ဆွေးနွေးထားကြတာပဲလေလုံချင်းမလုံချင်းဆိုတာက2ယောက်တောင်ပြောင်းသွားပြီဒီလားဟိုဘာတွေထူးထူးခြားခြားဖြစ်လဲဆိုတဲ့ဥပမာလေးတစ်ခုပြောရမယ်ဆိုလို့ရှိရင်ဒီမွေးတော်နဲ့ပတ်သက်တဲ့အဆိုဆိုလို့ရှိရင်လေနှစ်ခေါက်ပြန်တင်လိုက်ရတယ်ဒီချုပ်အစိုးရတဲ့တာဝန်ယူချိန်ကဗမှုကြီးတင်အောင်ထုံးကနေလုံဝင်ကြီးပြည်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပြီး2019ကနေလက်ရှိအချိန်ထိဗမှုကြီးအောင်စိုးမိုးကတာဝန်ယူခဲ့ပါတယ်အခုတခါနေလုံဝင်ကြီးဖြစ်ဗမှုကြီးဝင်းတင်ကိုအစားထိုးပြောင်းလဲခဲ့တာပါလက်ရှိဝန်ကြီးလုပ်တဲ့ဝင်းတင်ပါဝင်၄ဦးကကြားသစ္စာကျင်းဆိုတယ်ပြီးလည်းပြီးတော့ကျွန်တော်တို့တော်တော်တိုင်းပဲဒီလွတ်တော်မတရားနိုင်တဲ့လွတ်တော်ကိုယ်လေးတွေကိုအတိုင်းတယ်ပေါ့ပြီးလည်းပြီးတော့နေလုံဝင်ကြီးကိုဒီခေါင်းဆိုတဲ့ဝန်ကြီးကဦးလေးရတမန်တော်ဝေးစုကျကနေပြီးတော့ဒီမြင်းစင်းပေးဖို့ပြီးတော့ခံပြီးဖြစ်တဲ့အတွက်ဒီရန်ကုန်တိုင်းဝန်ကြီးချုပ်ကနေပြီးတော့အမြင့်စင်းတင်သွင်းတာပေါ့တင်သွင်းတာလုံးတင်သွင်းနေဆိုတော့ကျန်လို့လည်းဟိုကနေပြီးတော့သူ့ရဲ့ကိုယ်ရေးချက်တွေကိုပေးထားပြီးတော့ကန့်ကွက်သူရှိပါကကန့်ကွက်နိုင်အောင်ညင်ရတယ်ပေါ့ညင်ရတော့ကန့်ကွက်သူမရှိတဲ့အတွက်ဒီနေ့တီးပြလိုက်တယ်လာမယ့်ဇွန်လ24ရက်နေ့မှာကျင်းပမယ့်ရန်ကုန်တိုင်းလွှတ်တော်အရေးပေါ်စည်းဝေးမှာလုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဖြစ်ဗမှုကြီးဝင်းတင်ကဂရီးသစ္စာပြုကျန်းသစ္စာကျိတ်ဆူသွားမှာပါကျမနန်းခိုင်ပါမျက်နှာကိုယူမဲကအစီပြန်စီပါတယ်။လေဗီယမန်ဒီမပေါ်အသေးစွာပြင်းမြူးပုံနေတာကြောင့်မြင့်ချင်းရဲ့အစီအထိလက်ဆိုင်စွာစုပ်ယူတန့်စေပေးပါတယ်။အသားရည်ကိုကြည်လင်စေပြီးအစီပြန်ချင်းကင်းစေမယ်လေဗီယမန်ဒီမပေါ်အသေးညလုံးသားတုံးကြည့်လိုက်ပတင်ရဲ့ဝေလောက်တော့ကြောလေးပြီခံလေးကြည့်လေငန်းချောင်းညာရင်းကြည့်ပါဒူးနာခါတာကြီးပေါင်းယောဂပျောက်စီတာစောဒေဝီတာအကောင်းဆုံးပါစောဒေဝီလာပြီစောဖုန်းနံပါတ်က399253323364နော်စုံလင်တဲ့ TV စီစဉ်များစွာကိုစိတ်ကြိုက်ကြည့်နိုင်ဖို့အချိန်ကန့်သတ်နဲ့ရောင်းချပေးသွားမယ် Canal Plus ရဲ့စိတ်ကြိုက် package အသစ်2400ကျပ်တစ်ချိန်ပေးသွင်းတာဖြစ်ပြီးလစဉ်ကြီးလုံးဝထပ်ပေးစရာမလိုပါဘူးမြန်မာရုပ်သံလိုင်းတွေပြင်အာရှနဲ့နိုင်ငံတကာအခမဲ့ရုပ်သံလိုင်း55လိုင်းကိုပါတစ်သက်စာကြည့်ရှုနိုင်ပါပါအထူးလက်ဆောင်ဖြင့် Canal Plus Memory နဲ့ Canal Plus အာဟာလိုင်းတွေပါဝင်တဲ့အခါပေးလိုင်း6လိုင်းကိုတစ်နှစ်စာကြည့်ရှုခွင့်လည်းပေးဦးမှာနော်စိတ်ကြိုက် package ကိုရောက်နိုင်မယ့်နေရာတွေကို Canal Plus မြန်မာ Facebook မှာဝင်ရောက်ကြည့်ရှုပြီးခုပဲဝယ်ယူလိုက်ပါ
ကျမ်းမနိုင်ပင်ကထုတ်လုပ်ထားလို့အစိမ်းရောင်ရှိပြီးအယိုးကြောတဲ့စိတ်ဝင်ကနတ်တပြူနှံလေးမွေးပြီးအကျော်တက်လေးဘက်နာအယိုးကြီးပေါင်းကိုတက်တာစီတဲ့ကျမ်းမနိုင်အကျော်ပြည်တန်းကြီးလေးစီးနဲ့အာယုံကြောများကိုတန်ဆွမ်းစေပြီးအကျော်တက်သွေးတို့လေးဘက်နာယောဂများအတွက်ကျမ်းမနိုင်လေးဘက်နာတောက်စီလူကြီးလူငယ်ကျမ်းမမရွေးတန်ဆွမ်းကြံ့ခိုင်ကျမ်းမနိုင်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဇူလိုင်လ22ရက်သတင်းထုတ်ပြန်ချက်အရ COVID-19 အတည်ပြုလူနာရှာဖွေပြီးဓာတ်ခွဲနမူနာပေါင်း985ခုကိုဓာတ်ခွဲစစ်ဆေးရမှာယောဂပိုးရှိသူမတွေ့ရှိခဲ့ရပါဘူး COVID-19 အတည်ပြုလူနာတွေကိုရှာဖွေပြီးတော့ဓာတ်ခွဲစစ်ဆေးရမှာယောဂပိုးကိုပိုပြီးစစ်နိုင်မဲ့ဓာတ်ခွဲနေရာတွေကိုလည်းတိုးချဲ့နေပါတယ်ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းရယူနေတဲ့ကျမတို့ရဲ့သတင်းတောက်မမေစုကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်ဟုတ်ကဲ့မေစုရေဒီ COVID-19 အတည်ပြုလူနာတွေကိုရှာဖွေဖော်ထုတ်တာနဲ့ပတ်သက်ပြီးတော့ဓာတ်ခွဲစစ်ဆေးတဲ့နေရာတွေတိုးမြင့်လှုပ်ဆောင်နေတာနဲ့ပတ်သက်ပြီးတော့သိထားတာပြောပြပေးပါဦးနော်ဟုတ်ကဲ့ပါမရေအခုဆိုလို့ရှိရင်ပေါ့နော်မြန်မာနိုင်ငံမှာဆိုလို့ရှိရင် COVID-19 ရောဂါပိုးစစ်ဆေးတာကိုဖေဖော်ဝါရီလကစပြီးတော့စစ်ဆေးခဲ့တာဖြစ်ပြီးတော့အခုဆိုရင်စစ်ဆေးခဲ့တဲ့သူကဆိုရင်ဒါလူဦးရေ3သိန်းကျော်ရှိသွားပြီပေါ့နော်ဒါဆိုရင်ဓာတ်ခွဲခန်း5ခုကနေပြီးတော့တစ်နေ့ကို1000နီးပါးလူဦးရေ1000နီးပါး1000ကျော်စစ်ဆေးမှုတွေရှိခဲ့ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ပေါ့နော်တီးပြူလူနာ342ဦးရှိပြီဖြစ်ပြီးတော့ဒါမြန်မာနိုင်ငံအနေနဲ့ဆိုရင်ဓာတ်ခွဲစစ်ဆေးမှုဆိုရင်ဒါရခင်ကဆိုလို့ရှိရင်ပေါ့နော် NHS ဆိုတဲ့အမျိုးသားကျန်းမာရေးဓာတ်ခွဲခန်းတစ်ခုရဲ့ကနေစပြီးစစ်ဆေးခင်ကဆိုရင်ပေါ့နော်9ဆလောက်ကနေစစ်ဆေးရနေပြီးတော့အခုဆိုရင်ပေါ့နော်10ဆနီးပါးဆက်လာနိုင်တာလည်းဖြစ်ပါတယ်အဲ့လိုမျိုးစစ်တဲ့နေရာမှာလည်းထပ်ပြီးတော့တိုးချဲ့ပြီးစစ်ဖို့တွေဆိုပြီးတော့ဒါရှိနေပါတယ်အဲ့ဒီမှာဆိုလို့ရှိရင်ပေါ့နော်ဒါဟိုထပ်ပြီးတိုးချဲ့တာတွေဆိုလို့ရှိရင်လာရှိုးတက်ခွဲခန်းကိုဒါထပ်ပြီးတော့တိုးချဲ့မယ်ဆိုပြီးသိရပါတယ်နောက်ပြီးတော့တောင်ကြီးတက်ခွဲခန်းကိုလည်းဒါဆက်ဆက်နှုံးဆေးရုံမှာဒါဖွင့်လှစ်ထားဖြစ်ပြီးတော့ပေါ့နော်ဒါပေမဲ့လည်းလောဆယ်မှာတော့ဒါတက်ခွဲစစ်ဆေးဖို့တော့ဒါလုပ်နေပြီပေါ့နော်စစ်ဆေးမကြခင်လည်းစစ်ဆေးနိုင်တော့မှာဖြစ်ပါတယ်လာရှိုးကတော့သူကတော့တက်ခွဲဆက်တွေရောတက်ခွဲစစ်ဆေးတဲ့ဟာတွေရောအကုန်ရောက်ရှိနေပြီအကုန်ရှိနေပြီဖြစ်ပေမဲ့ပေါ့နော်နေရအနေထားကြတော့ဒါအဆောက်အဦဆောက်လို့အောင်မှာဖြစ်တဲ့ကြောင့်မလို့ဒါလအနေငယ်ကြအောင်မယ်ပေါ့နော်တစ်လနှစ်လကြအောင်မယ်ဆိုပြီးတော့ဒါသက်ဆိုင်ရာကျန်းမာရေးဌာနတာဝန်ရှိသူကပြောပါတယ်ဒီအပြင်ပေါ့နော်နောက်ထပ်ပြီးတော့တက်ခွဲခန်းတိုးချဲ့တာရှိပါတယ်အဲ့လိုတိုးချဲ့တာတော့ဘယ်လိုမျိုးလဲဆိုတော့ COVID-19 ကိုစစ်ဆေးဖို့ဆိုလို့ရှိရင် Gene Expert ဆိုလို့ခေါ်တဲ့ဆက်ပေါ့နော်အရင်ကဆိုလို့ရှိရင်ဒါ TB ရောဂါပိုးစစ်ဆေးတဲ့ဆက်ပေါ့အဲ့ဒီဆက်နဲ့ဆိုပြီးတော့ဒါမြို့နယ်ပေါင်း16မြို့နယ်26မြို့နယ်ပေါ့နော်အဲ့လိုမျိုးမြို့နယ်ပေါင်း26မြို့နယ်လောက်မှာဒါစပြီးတော့ run နိုင်ဖို့ပေါ့နော်စပြီးလုပ်သွားမယ်ဆိုပြီးတော့သိရပါတယ်ဒါကတော့ဓာတ်ခွဲခန်းတိုးချဲ့မှာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါတိုးချဲ့လုပ်သွားမယ်ဆိုတဲ့အကြောင်းအရာတွေကိုဒါကျန်းမာရေးဌာနကနေပြီးတော့ဒါသိရှိရတာဖြစ်ပါတယ်ရှင့်ဟုတ်ကဲ့မေစုရေဒီ COVID-19 virus ကူးစက်ဖြစ်ပွားနေတဲ့မြန်မာနိုင်ငံတွင်းအခြေအနေတွေကရောလက်တလောမှာဘယ်လိုများဖြစ်နေပြီလဲဟုတ်ကဲ့ပါ COVID-19 virus ဖြစ်နေတဲ့လက်ရှိတတလောမြန်မာနိုင်ငံရဲ့အခြေအနေကတော့ဗောနော်လောလောဆယ်မှာဆိုလို့ရှိရင်ဒါဗောနော်ဒီဇူလိုင်လ19ရက်နေ့ကနေပြီးတော့စပြီးတော့ဒါမနက်ပိုင်းမှာလူနာဗောနော်နောက်ဆုံးလူနာ341အတည်ပြုလူနာတွေ့ရှိတယ်ဗောနော်ဒါဆိုရင်ချစ်ပြည်နယ်ကဖြစ်တယ်ဗောအဲ့လူနာတွေ့ရှိပြီးတာကနေစပြီးတော့ခုဒီနေ့ထိဗောနော်ဒါ19ရက်ညနေညပိုင်းမှာလည်းမတွေ့ဘူး20ရက်မှာလည်းမနက်ပိုင်းရောညပိုင်းရောမတွေ့ဘူး21ရက်မှာလည်းမတွေ့ဘူးဗောနော်တခွဲလူနာဒါအတည်ပြုလူနာမတွေ့တာဒါ3ရက်ကျော်နီးပါးရှိလာပါပြီရှင်ဒီလိုယောဂပိုးမတွေ့ရှိရသူတွေအပြင်ဗောနော်နောက်ထပ်ယောဂတက်ခွဲပြီးတော့ယောဂအတည်ပြုလူနာတွေကနေပြီးတော့ဗောနော်ယောဂပိုးဒါသူတို့စီမှာရှိသေးလားမရှိသေးလားစစ်တယ်ဗောနော်စစ်တဲ့ခါမှာလည်းဒါယောဂပိုးမရှိဘူးဆိုပြီး negative 2ကြိမ်ရနေတဲ့အတည်ပြုလူနာတွေလည်းရှိရဗောနော်ဒီလူနာတွေကဆိုလို့ရှိရင်လူနာ215အတည်ပြုလူနာ215နဲ့အတည်ပြုလူနာ303တို့ရှိလာသလိုယောဂပိုးကင်းစင်လာသူကလည်းလူနာစုစုပေါင်း280ရှိလာပါတယ်ဗောနော်အဲ့ထဲမှာဆိုရင်လူနာ266ဦးကိုစိတ်ဝင်ဆင်းခွင့်ပြုလိုက်တာဖြစ်ပြီးတော့နောက်ထပ်55ဦးဗောနော်ယောဂပိုးရှိရ55ဦးကိုတော့သက်ဆိုင်ရာဆေးရုံတွေမှာဒါကုသဆဲဖြစ်တယ်ဆိုပြီးသိရပါတယ်ဒီမှာဆိုရင်မြန်မာနိုင်ငံကဗောနော်ပြပဝင်လာသူတွေကအခုနောက်ပိုင်းမှာတွေ့ရှိနေရတာဖြစ်ပြီးတော့ပြပဝင်လာသူတွေဆိုရင်ဒါနိုင်ငံပေါင်း73နိုင်ငံကနေပြီးတော့ဗောနော်ပြပလာသူတွေ160နဲ့190ကျော်ဗောနော်လောဆယ်ဆိုရင်တော့ဒါကယ်ဆယ်ရေးလေရင်နဲ့နေဆက်ကဝင်လာဆိုရင်တော့162ဦးရှိရဗောနော်အဲ့လိုအနေထားနဲ့ဒါ COVID-19 ရောဂါပိုးဖြစ်ပွားနေဗောလောဆယ်မှာလည်းဒီ COVID-19 ရောဂါပိုးမတွေ့ရှိရသလိုအထက်တန်းအခြေခံပညာကျောင်းတွေလည်းဒါတချို့ဆိုအထက်တန်း2တန်းဖွင့်တာတွေလည်းရှိရဗောအဲ့ဒီပုံမှာလည်းဒီအခြေခံပညာကျောင်းတွေဖွင့်တာနဲ့ပတ်သက်ပြီးတော့လည်းဗောနော်ဒီသက်ဆိုင်ရာကော်မတီကဆိုရင်ဒါအထက်တန်း2တန်းဖွင့်ပြီးပြီမယ်နောက်မူလာတန်းတို့အလယ်တန်းတို့ဖွင့်ဖို့ကိုဩဂုတ်လ4ရက်နဲ့17ရက်မှာဖွင့်မယ်ဆိုပြီးတော့ဒါသူတို့အရင်ကပြောထားတာရှိရဲဒါပေမဲ့လောဆယ်မှာသူတို့ကော်မတီရဲ့ဆုံးဖြတ်ချက်အရဒီရက်တွေမှာလည်းဖွင့်နိုင်ခြင်းမရှိသေးဘူးဆိုပြီးတော့ဒါသက်ဆိုင်ရာပညာရေးတာဝန်ရှိသူတွေကပြောထားတာလည်းရှိပါတယ်ဒါလောလောဆယ်မှာ COVID-19 နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာပညာရေးအခြေအနေရောပတ်သက်မှုတွေရောအားလုံးအဲ့အခြေအနေကိုဒါခြုံငုံပြီးတော့ပြပြတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်ဟ
Okay ဒီ coronavirus COVID-19 ကူးစက်နေတဲ့ကာလမှာပဲတခြားကျန်းမာရေးပြဿနာတွေဖြစ်တဲ့တွင်းလွန်တုပ်ကွေးအပါအဝင်တခြားတုပ်ကွေးတွေအဲ့လိုမျိုးဖြစ်ပွားနေတဲ့အခြေအနေတွေကရောဘယ်လိုရှိပါလဲရှင်ဟုတ်ကဲ့ပါလောလောဆယ်မှာဆိုလို့ရှိရင်ပေါ့ဒါကိုရိုနာဗိုင်းရပ်ဖြစ်ပွားနေတဲ့အခြေအနေအတွင်းမှာလည်းအခုချိန်ကမိုးရသည်ဖြစ်လာပြီမိုးရသည်ဖြစ်တဲ့ချိန်မှာများတည်တဲ့အချိန်ပဲတချို့ဆိုရင်ဒါတုတ်ကွေးဖြစ်တာတွေပေါ့နော်အဲ့ဒါမျိုးတွေကအများကြီးဖြစ်တယ်အဲ့ဒီမှာဆိုရင်အခုနှစ်မှာဆိုရင်ဒါသွေးလွန်တုတ်ကွေးတွေလည်းအခုချိန်မှာဆိုတာဖြစ်လာတယ်ပေါ့နော်သွေးလွန်တုတ်ကွေးဆိုရင်ဒါမြန်မာနိုင်ငံဒီပေါ့နော်2020ခုနှစ်ဇန်နဝါရီလကနေပြီးတော့အခုဒီဇူလိုင်လ18ရက်လောက်အထိကိုပေါ့နော်ဒါမြန်မာတနိုင်ငံလုံးမှာဆိုရင်သွေးလွန်တုတ်ကွေးဖြစ်ပွားမှုကသူက800ကျော်ရှိပါတယ်တိတ်ဆုံးသူကလည်း20ဦးရှိပါတယ်ဒါတိုင်းနဲ့ပြည်နယ်ရဲ့ဟိုစင်းစရာတွေပေါ့နော်ပြီးတော့သူတို့ဒီကာလမှာမိုးရသည်ဖြစ်တဲ့အတွက်ကြောင့်မလို့တုတ်ကွေးဆိုလို့ရှိရင်လည်းဖြစ်ပွားတာအများတတ်တယ်ပေါ့အဲ့ဒီမှာဆိုရင် fever clinic တွေပေါ့အခုဒါဖွင့်လှစ်ထားတဲ့ fever clinic တွေတချို့မှာဆိုရင်တနေ့ကိုလူနာ20နီးပါးဆေးကမ်းလာပြကြတာရှိနေတယ်တဲ့အဲ့မှာဆိုလို့ရှိရင်ပေါ့နော်ထောက်ဝက်ကတုတ်ကွေးနဲ့အေးမိတာတွေဖြစ်ပြီးတော့ကျန်တာတွေတော့စီးကြိုသွေးတို့ပေါ့သွေးပေါင်တက်တာအဲ့ဒါအနေနဲ့လာပြရဲဆိုပြီးတော့တက်ဆိုင်ရာပေါ့နော်ဒါ fever clinic မြို့နယ် fever clinic တွေကနေပြီးတော့ဒါစုံစမ်းသိရှိရပါတယ်ရှင်ဒါတော့လက်ရှိမှာဆိုလို့ရှိရင်ဒီ COVID-19 ကိုသတိပြုရမလို့တုတ်ကွေးရောဂါကိုလည်းပေါ့နော်ဒါသတိပြုဖို့လည်းလိုအပ်တယ်ဆိုပြီးတော့ဒါသက်ဆိုင်ရာကျန်းမာရေးဌာနတာဝန်ရှိသူတွေလည်းပြောထားပါတယ်ရှင်အခုဆိုလို့ရှိရင်ပေါ့နော်ဒီ COVID-19 ကြောင့်ပေါ့ဒီနှာခေါင်းစည်းတက်တာတွေပါအနေထားတွေကလည်းဒီတုပ်ကွေးကိုပါကာကွယ်ပြီးသားဖြစ်တယ်ဆိုရဲပေါ့နော်ဒါကောင်းကျိုးလေးတွေလည်းရှိရဆိုပြီးတော့ကျန်းမာရေးဌာနကနေပြီးတော့ဒါအကြံပြုပြောထားပါတယ်ရှင်ဟုတ်ကဲ့ပါအခုလိုမျိုးတေချာပြောပြပေးလို့ကျေးဇူးအများကြီးတင်ပါတယ်နေစုရေဒါကတော့ COVID-19 အတည်ပြုလူနာတွေကိုရှာဖွေပြီးဓာတ်ခွဲစစ်ဆေးရမှာယောဂပိုးကိုပို့ပြီးတော့စစ်ဆေးနိုင်မဲ့ဓာတ်ခွဲနေရာတွေကိုတိုးချဲ့နေတဲ့အခြေအနေတွေကိုကျမတို့ရဲ့သတင်းတောက်မေစုစီဆက်သွယ်မြင်မြန်သတင်းယူထားတာပါရှင်။အခုဆက်လက်ပြီးတော့ကြန့်ရှိနေသေးတဲ့သတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်။ Online နဲ့ဖုန်းဆက်သွယ်မှုတွေကနေငွေလိမ်လည်မှုတွေများလာပြီးမဲ့တိုင်ကြားဖော်ထုတ်တာတွေနည်းနေသေးတယ်လို့ဆိုပါတယ်ဒီသတင်းကိုတော့စိုးချစ်ပိုင်ပေးပို့ထားပါတယ်ရှင်။ online ကနေငွေလိမ်တာဖုန်းဆက်ပြီးငွေလိမ်တဲ့ဖြစ်စဉ်တွေဟာအခုချိန်မှာအဖြစ်များလာတာကိုတွေ့ရပါတယ်။နံပါတ်ကြီးကုမ္ပဏီတွေရဲ့အမည်ကိုအသုံးပြုပြီးငွေလွှဲပြောင်းလိမ်လည်ရယူတာတွေဖေးဖို့အကောင့်ကိုဟပ်ပြီးငွေတောင်းခံတာဝေမန်နီလိုငွေလွှဲငွေထုတ်ဝန်ဆောင်မှုတွေကနေဘဏ်အကောင့်တွေကနေငွေလိမ်လည်ထုတ်ယူတာတွေအပြင်ကိုနီလန်မျိုးစုံနဲ့ငွေကြေးလိမ်လည်မှုတွေပြုလုပ်လာကြတာဖြစ်ပါတယ်။ဒါပေမဲ့လိမ်လည်တောင်းခံရသူတွေဟာဌာနဆိုင်ရာတွေကိုဆက်သွယ်တင်ပြပြီးတိုင်ကြားဆောင်ရွက်မှုကတော့နည်းနေသေးတယ်လို့ပြည်ထောင်စုဝန်ကြီးဌာနရဲ့တာဝန်ရှိသူတဦးကပြောပါတယ်။တချို့ကြတော့လည်းဌာနဆိုင်ရာတွေနဲ့ဆက်သွယ်ပြီးတော့မှတင်ပြပြီးတော့ဆောင်ရွက်တာတွေရှိတယ်မှာတချို့ကြတော့လည်းသူတို့ခံလိုက်ရတဲ့ဥစ္စာကိုတခြားလူကိုမသိစေချင်တာပေါ့နော်။ဒီဌာနဆိုင်ရာနဲ့ပူးပေါင်းဆောင်ရွက်မှုအပိုင်းတွေမှာတော့အားနည်းမှုတွေရှိနေပါတယ်အလိမ်ခံရတာကိုရှက်တာအလိမ်ခံရတဲ့ငွေပမာဏနဲ့လို့အချိန်ပေးဆောင်ရွက်ရမှာကိုမလိုချင်တာဘယ်ကိုတိုင်ကြားရမယ်မှမသိတာဒီအချက်တွေကြောင့်တိုင်ကြားမှုတွေနည်းနေရတာဖြစ်ပေမဲ့ပြည်သူတွေရဲ့ငွေကြေးတွေဟာများစွာဆုံးရှုံးမှုတွေရှိနေပါတယ်ဒါကြောင့်ဒီလိုလိမ်လည်မှုတွေကိုရဲတပ်ဖွဲ့ဌာနအပြင်ဘဏ်တွေငွေလဲငွေထုတ်ဝန်ဆောင်မှုလုပ်ငန်းတွေဆက်သွယ်ရေး operator တွေကပါအချိန်နဲ့တပြေးညီပူးပေါင်းဖော်ထုတ်ပေးဖို့လိုတယ်လို့ဝေဖန်ထောက်ပြမှုတွေလည်းရှိနေပါတယ်ငွေကြေးဝန်ဆောင်မှုနဲ့ပတ်သက်လို့ရှိရင်ဒီလိုလိမ်လည်မှုတွေဖြစ်နေဘယ်သူ့ကိုတိုင်ရမယ်မှန်းဆိုတာကပတ်သက်မဲ့အဖွဲ့အစည်းနောက်ပြီးတော့ပြည်ချင်းပေးတဲ့ဥပဒေဌာနအနေနဲ့လုံးဝမရှိဘူးပေါ့မြန်မာနိုင်ငံရဲတပ်ဖွဲ့ကနေပြီးတော့လည်းဒီကိစ္စတွေမဖြေရှင်းပေးဘူးပြည်သူကလည်းဆိုရဌာနတွေကိုမယုံကြည်တာလည်းပါတာပေါ့ဒီဟာပြန်ရတယ်မပြန်ရဘူးဆိုတာဘာမှမသိကြဘူးလေကိုစီရပဲကိုသွားတဲ့အချိန်ငွေဒါတွေပဲပုံဆုံးသွားဒီလိုငွေကြေးလိမ်လည်မှုတွေကအရင်ကတည်းကရှိနေခဲ့တာဖြစ်ပေမဲ့အခုနောက်ပိုင်းကာလတွေမှာပိုများလာတာကိုတွေ့လာရပါတယ်လူသိများတဲ့ဖြစ်စဉ်တစ်ခုကတော့ပြီးခဲ့တဲ့ဧပြီလမှာမိထီလာကွန်ပျူတာတက္ကသိုလ်ပေါမောက္ခချုပ်ရဲ့ KBZ ပေးကိုအစစ်မြင့်တင်မဲ့ပြောပြီးတော့ငွေကျပ်10သိန်းလိမ်လည်ထုတ်ယူသွားတဲ့ဖြစ်စဉ်ရှိခဲ့ပါတယ်COVID-19 ရောဂါကာလကိုအခွင့်အရေးယူပြီးဖြစ်ပေါ်လာတဲ့မူကင်းဖြစ်စဉ်တွေထဲမှာဒီလိုငွေကြေးလိမ်လည်မှုတွေအပြင်ကိုတရားမဝင်ကုန်ပစ္စည်းတွေနဲ့စံပမီဆေးဝါးတွေကိုအွန်လိုင်းအသုံးပြုပြီးတော့လိမ်လည်ရောင်းချလာတာတွေလည်းများလာတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကနေစုံစမ်းသိရှိရပါတယ်။ကျွန်မကတော့စိုးချစ်ပိုင်ပါကမ္ဘာနိုင်ငံတွေရဲ့ COVID-19 ရောဂါဖြစ်ပွားတဲ့အခြေအနေတွေကြောင့်ပြည်ပနိုင်ငံအသီးသီးကမြန်မာနိုင်ငံသားတွေကိုအထူးလေယာဉ်တွေနဲ့ပြန်ခေါ်နေတာတွေအပြင်နယ်စပ်ဂိတ်ပေါက်တွေကနေလည်းဝင်ခွင့်ပြုနေပါတယ်။လက်ရှိပြည်ပကပြန်ဝင်လာသူတွေဘလောက်များများရှိနေပြီလဲသူတို့အတွက်အလောက်ကန်ခွင့်လန်းတွေဘယ်လိုတွေဖန်တီးပေးထားဖို့ရှိသလဲဒါတွေကိုသတင်းယူနေတဲ့ကျမတို့ရဲ့သတင်းတောက်ဇာကြီးကိုဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်။ဟုတ်ကဲ့ဇာကြီးရေဒီလိုမျိုး
လေရင်နဲ့ပြန်ခေါ်နေတာအပြင်နယ်စပ်ဂိတ်တွေကနေပြီးတော့ပြန်ပြီးတော့ဝင်ခွင့်ပြုထားတဲ့ပြည်ပပြန်မြန်မာတွေဘယ်လောက်များများတောင်ရှိနေပြီလဲဟုတ်ကဲ့ပါရှင်ဒီပြည်ပကနေပေါ့နော်အကြောင်းမျိုးမျိုးကြောင့်ပြန်ကျင်တဲ့မြန်မာတွေကိုပြန်လဲခေါ်ယူနေတဲ့အခြေအနေကဆိုရင်တော့လက်ရှိမှာကယ်ဆယ်ရေးလေယာဉ်တွေနဲ့ပြန်ခေါ်နေတာရှိပါတယ်အထူးလေယာဉ်တွေနဲ့ပြန်ခေါ်နေတာရှိပါတယ်နယ်စပ်ဂိတ်တွေပေါ့နော်မြရီကော့တောင်းတာချီလိတ်မှုဆယ်ဒီဂိတ်ကနေလဲတရားဝင်ပြန်လဲဝင်ခွင့်ပြုပေးနေတဲ့အနေအထားတွေရှိပါတယ်မနေ့ကပေါ့နော်ဇူလိုင်21ရက်နေ့မှာဆိုရင်တော့ဒါလေယာဉ်နဲ့ပြန်ခေါ်တာဆိုရင်ကိုရီးယားက43ဦးအီဂျစ်ဂရိကနေဒါဘယ်ဂျီယန်နော်ဝေးဂျပန်ပြင်သစ်အဲ့ဒီကနေပြီးတော့66ဦးစုစုပေါင်းမနေ့က109ဦးဒါလေးနဲ့ပြန်ခေါ်ထားပါတယ်ပြည်ပနိုင်ငံတွေကနေပြီးတော့အခုပေါ့နော်စုစုပေါင်းပြန်လဲခေါ်ယူတဲ့ဥယေဟာဆိုရင်တော့ပေါ့နော်လက်ရှိမှာလူကြီးတွေ1000ကျော်လောက်ရှိလာပြီဖြစ်ပါတယ်ရှင်နယ်စပ်ဂိတ်တွေကနေပြီးတော့ဝင်ခွင့်ပြုနေတဲ့အနေအထားကတော့အထူးသဖြင့်အများဆုံးကတော့ဒါမြဝတီဘက်ကဝင်တာများပါတယ်မနေ့ကဇူလိုင်21ရက်နေ့မှာဆိုရင်တော့မြဝတီချစ်ကြေးတရားအမှတ်2ကနေဝင်သူက948ဦးရှိပြီးတော့အခုရက်ပိုင်းထိတော့တရက်ကိုပေါ့နော်ပုံမှန်လူကြီး900လောက်ပုံမှန်ဝင်နေတာဖြစ်ပါတယ်ရှင်ဒီကိုဗစ်-19ကာလပေါ့နော်ဖြစ်ပွားတဲ့ကာလအတွင်းမှာဒီနယ်စပ်ဂိတ်တွေကနေပြီးတော့ပြန်ဝင်တဲ့လူဦးရေကစုစုပေါင်းဆိုရင်လက်ရှိချိန်လောက်ထိလူဦးရေ3သိန်းခွဲလောက်ဖြစ်လာပြီဖြစ်ပါတယ်ဒါကတော့ပေါ့နော်လေရင်နဲ့ပြန်ခေါ်တာတွေနယ်စပ်ဂိတ်တွေကနေပြီးတော့တရားဝင်ပြန်ဝင်ခွင့်ပြုနေတဲ့အနေအထားဖြစ်ပါတယ်မလေးရှားနိုင်ငံမှာဆိုရင်တော့ပေါ့နော်ဒီတရားမဝင်ပြန်ကျင်နေတဲ့မြန်မာတွေလည်းရှိနေပါတယ်အဲ့ဒါတွေကိုလည်းတန်ယုံကနေပြီးတော့လက်ရှိမှာစင်းတွေကောက်ခံနေပြီးတော့ပြန်ခွင့်ပြုဖို့ပေါ့နော်2နိုင်ငံလက်ရှိမှာဆွေးနွေးနေတဲ့အနေအထားကလည်းလူဦးရေ2000ကျော်လောက်ရှိပါတယ်ရှင်ဟုတ်ကဲ့အဲ့လိုမျိုးပြည်ပကပြန်ဝင်လာတဲ့သူတွေကိုအစိုးရကစင်းတွေကောက်ခံနေတဲ့အခြေအနေကရောဘယ်လိုရှိပါလဲဟုတ်ကဲ့ပြည်ပနိုင်ငံတွေကနေဒီလက်ရှိပေါ့နော်ပြန်ဝင်လာတဲ့သူတွေကိုတော့အလုံသမားလူမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအလုံသမားညွှန်ကြားရေးဦးစီးဌာနကနေပြီးတော့ဒါအဓိကစည်ရင်းတွေကောက်ခံနေတာဖြစ်ပါတယ်လေကြောင်းလိုင်းနဲ့ပြန်တဲ့ဝင်ရောက်တဲ့သူတွေကိုတော့ဒါရန်ကုန်တိုင်းဒေသကြီးမှာရှိတဲ့မြို့နယ်အသီးသီးမှာ quarantine ထားပြီးတော့ရန်ကုန်တိုင်းဒေသကြီးအလုံသမားညွှန်ကြားရေးဦးစီးဌာနကတာဝန်ယူပြီးတော့ကောက်ခံနေတာဖြစ်ပါတယ်နယ်စပ်ဂိတ်တွေကနေပြန်လဲဝင်ရောက်လာတဲ့သူတွေအကုန်လုံးကိုတော့ဒါသက်ဆိုင်ရာတိုင်းနယ်ပြည်နယ်ဒေသအသီးသီးမှာရှိတဲ့ quarantine center တွေမှာထားပြီးတော့တိုင်းနယ်ပြည်နယ်အလိုက်မှာရှိတဲ့အလုပ်သမားညွှန်ကြားရေးဦးစီးဌာနကတာဝန်ယူပြီးတော့ဒီစင်းတွေကိုကောက်ခံနေတာဖြစ်ပါတယ်အဲ့တော့နှစ်မျိုးလုံးပေါ့နော်လေစိတ်ကနေဝင်တဲ့ဟာရောနယ်စပ်ကဝင်တဲ့ဟာရောဆိုရင်စုစုပေါင်းကဒါအဲ့ဒီလူကြီးတွေကမှ3သိန်းကျော်လောက်ကိုတော့လက်ရှိစည်ရင်ကောက်ခံထားပြီးဖြစ်ပါတယ်အဲ့တော့ပေါ့နော်ဒီလိုစည်ရင်ကောက်ခံခြင်းအကြောင်းရင်းကတော့ပေါ့နော်ဒီဘယ်နိုင်ငံကပြန်လာတယ်ကိုဗစ်-19 ခရက်ကာလပြီးရင်ဒီနိုင်ငံတွေကိုပြန်လဲထွက်ခွာဖို့ရှိမရှိသက်ဆိုင်ရာနိုင်ငံတွေမှာဘလို့အလုပ်ကိုင်တွေလုပ်ကိုင်ခဲ့တယ်အဲ့ဒီအလုပ်ကိုင်ကျွမ်းကျင်မှုတွေအလိုက်ပေါ့နော်ဒီပြည်ရင်းမှာပြန်လဲလုပ်ကိုင်လို့စိတ်ရှိမရှိပေါ့အဲ့လိုလုပ်ကိုင်မယ်ဆိုရင်လည်းသက်ဆိုင်ရာကုမ္ပဏီတွေနဲ့ချိတ်ပေးမယ်အနေအထားမျိုးတွေကိုဒါစည်ရင်ကောက်ခံတာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါစာကြီးရေအခုကာလတွေမှာဒီပြည်ပကပြန်ဝင်လာတဲ့သူတွေကလည်းတိတ်နဲ့ချီပြီးတော့ရှိလာတယ်ပေါ့နော်နောက် COVID-19 ကြောင့်ဒီပြည်တွင်းမှာပဲဒီအလုပ်ပြုတ်သူတွေကလည်းရှိလာတယ်ဒါဆိုလို့ရှိရင်ဒီအလုပ်လက်မဲ့အခြေအနေတွေကအဲ့ဒါဆိုဘယ်လိုများဖြစ်နေပြီလို့ပြောလို့ရမလဲဟုတ်ကဲ့ရှင်လက်ရှိ COVID-19 ကာလအတွင်းမှာပေါ့နော်ဒီအလုံသမားလူမှုကြီးကြပ်ရေးပြည်သူ့အင်အားဝင်ကြီးဌာနစည်ရင်းတွေရဆိုရင်လုံသားရချီအသုံးပြုနေတယ်ပေါ့နော်ဆက်ရောအလုံယုံကြီးတွေကတနိုင်ငံလုံးအတိုင်းအတာရဆိုရင်ဒါပိတ်သိမ်းမှုက300ဝန်းကျင်လောက်ရှိလာပါပြီလူမှုဖလိုရေးဥပဒေရပေါ့နော်အလုံသမား9ဦးအထက်အကျုံးဝင်တဲ့လုပ်ငန်းတွေမှာဆိုရင်လည်းပေါ့နော်ဒီစိုင်အလုပ်ဌာနတွေပေါ့ဒါရင်းနဲ့ဆိုရင်စုစုပေါင်းပေါ့ဒီ COVID ကာလအတွင်းမှာပြည်ရင်းလုပ်ငန်းတွေပိတ်သိမ်းမှုက6000ဝန်းကျင်လောက်ရှိတဲ့အနေအထားပါဒီလိုပိတ်သိမ်းမှုတွေကြောင့်ပေါ့နော်ဖြစ်လာတဲ့အလုံးလက်မဲ့ကလည်းလူဦးရေ2သိန်းအထက်မှာရှိလာပါတယ်ပြည်ပကပြန်ဝင်လာတဲ့သူတွေနဲ့ဆိုရင်တော့စုစုပေါင်းပြည်ရင်းအလုံးလက်မဲ့ကလူဦးရေ4သိန်းလောက်ရှိလာတဲ့အနေအထားဖြစ်ပါတယ်ရှင်အခုလာပြီးတော့ထပ်မံပြီးတော့ပေါ့နော်ဒီဩဂုတ်လကုန်အတွင်းမှာလည်းပေါ့ထပ်မံပြီးတော့ဆက်ရောအလုံးယုံတွေကအော်ရာပြက်လက်မှုကြောင့်ပိတ်သိမ်းတဲ့အနေအထားတွေဖြစ်လာနိုင်တဲ့အတွက်ကြောင့်မို့လို့လေဒီအလုံးလက်မဲ့တွေပိုများလာနိုင်မဲ့အခြေအနေတွေရှိတယ်လို့လည်းဒါသုံးသပ်ထားတာရှိပါတယ်အခုလက်ရှိလည်းပြည်ရင်းခီးသွွားလုပ်ငန်းတွေကလည်းပေါ့နော်အနေဆုံးအဆင့်ကိုထိုးကျနေတဲ့အတွက်ကြောင့်မို့လို့ဒီလုပ်ငန်းဌာနတွေကလည်းအလုံးလက်မဲ့တွေပိုများလာတဲ့အခြေအနေတွေကိုတွေ့ရပါတယ်ဟုတ်ကဲ့ပါဒီပြည်ပပြန်နဲ့ဒီပြည်တွင်းကအလုပ်လက်မဲ့တွေအတွက်အစိုးရရဲ့အလုပ်ကင်ခွင့်လန်းဖန်တီးပေးတဲ့အခြေအနေကရောဘယ်လိုရှိပါလဲဟုတ်ကဲ့အလောက်ကင်ခွန်လန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ခုနကပြည်ပပြန်တွေကိုလက်ရှိစည်ရင်းကောက်ခံပြီးတော့ပေါ့နော်ဒီသူတို့ရဲ့ scale ပေါ့လုပ်ငန်းကျွမ်းကျင်မှုအပိုင်းတွေအလိုက်ပေါ့ဒီချိတ်ဆက်ပေးတာတွေကိုလှုပ်ဆောင်နေတာတွေရှိတယ်လို့ပေါ့နော်သက်ဆိုင်ရာမြို့နယ်အလိုက်မှာရှိတဲ့ဒီ labor exchange office လို့ခေါ်တဲ့အလောက်ကင်ရှာဖွေရုံးတွေကနေလည်းဒီအလုပ်ခေါ်တဲ့ဆက်ယုံနေနဲ့အလုပ်သမားတွေကိုချိတ်ဆက်ပေးတဲ့အပိုင်းတွေလည်းလုပ်နေပါတယ်ပြီးတော့ပေါ့နော်ပြည်ရင်းလောက်ကန်ရှာဖွေရေး agency တွေကိုလည်းလက်ရှိမှာဆိုရင်ဒါ agency 100ကျော်လောက်ထိကိုတိုးမြင့်ခွင့်ပြုပြီးတော့ဖွင့်ခွင့်ပေးပြီးတော့ပေါ့နော်သူတို့ကနေတဆင့်ဒီအလုပ်ကန်တွေပုံမတိုးမြင့်
ပြီးတော့ရှာဖွေပေးနိုင်ဖို့လည်းလှုပ်ဆောင်နေတဲ့ plan တွေတော့တွေ့ရပါတယ်ရှင်ပြီးတော့အစိုးရရဲ့ပေါ့နော်လက်ရှိလာလိုက်အလုပ်ကိုင်ပေါ့နော်ခံအပ်ပေးနိုင်တဲ့စီးရင်ကိုကြည့်မယ်ဆိုရင်လည်းပေါ့ဒီပြီးခဲ့တဲ့ဒီဇန်နဝါရီလမှာဆိုရင်လူကြီး2400လောက်ဒါခံအပ်ပေးနိုင်ပါတယ်ဖေဖော်ဝါရီလမှာဆိုရင်26000ကျော်မတ်လမှာဆိုရင်24000ကျော်ဧပြီလမှာဆိုရင်တော့9300ကျော်မေလမှာဆိုရင်တော့ဒါ6000လောက်အထိကိုအလုပ်ခံအပ်ပေးနိုင်တဲ့အနေအထားတွေတွေ့ရပါတယ်ထပ်မံပြီးတော့လည်းပေါ့နော် MIC မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အနေနဲ့လည်းအခုဒီဇူလိုင်လ10ရက်နေ့ပေါ့နော်အစည်းအဝေးဆုံးဖြတ်ချက်တွေအရဆိုရင်ဒါနိုင်ငံခြားရင်းနှီးမြှုပ်နှံမှုကောပြည်တွင်းရင်းနှီးမြှုပ်နှံမှုကောစုစုပေါင်းရင်းနှီးမြှုပ်နှံမှု16ခုကိုထပ်မံပြီးတော့ခွင့်ပြုပေးထားပြီးတော့အလုပ်ကိုင်ခွင့်လန်းပေါင်း4800လောက်ကိုဒါဖန်တီးပေးထားတဲ့အနေအထားတွေကိုတော့တွေ့ရပါတယ်ရှင်ဟုတ်ကဲ့ပါအခုလိုမျိုးပြောပြပေးလို့ကျေးဇူးအများကြီးတင်ပါတယ်စာကြီးရေဒါကတော့ COVID-19 ကြောင့်ပြည်ပကပြန်ဝင်ရောက်လာဒါကတော့ COVID-19 ကြောင့်ပြည်ပကနေပြန်ဝင်ရောက်လာသူတွေအတွက်အလုပ်ကိုင်အခွင့်အလမ်းတွေဘယ်လိုတွေဖန်တီးပေးနေဖို့ရှိသလဲဆိုတာကိုသတင်းယူနေတဲ့အစာကြီးကိုဆက်သွယ်မြင်မြန်ထားတာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါအောင်မယ်ရှင်စစ်များစွာကိုစိတ်ကြိုက်ကြည့်နိုင်ဖို့အချိန်ကန့်သတ်နဲ့ရောင်းချပေးသွားမယ် Canal Plus ရဲ့စိတ်ကြိုက် package အသစ်2400ကျပ်တစ်ချိန်ပေးသွင်းတာဖြစ်ပြီးလစဉ်ကြီးလုံးဝထပ်ပေးစရာမလိုပါဘူးမြန်မာရုပ်သံလိုင်းတွေပြင်အာရှနဲ့နိုင်ငံတကာအခမဲ့ရုပ်သံလိုင်း55လိုင်းကိုပါတစ်သက်စာကြည့်ရှုနိုင်ပါပါအထူးလက်ဆောင်ဖြင့် Canal Plus Memory နဲ့ Canal Plus အာဟာလိုင်းတွေပါဝင်တဲ့အခါပေးလိုင်း6လိုင်းကိုတစ်နှစ်စာကြည့်ရှုခွင့်လည်းပေးဦးမှာနော်စိတ်ကြိုက် package ကိုရောက်နိုင်မယ့်နေရာတွေကို Canal Plus မြန်မာ Facebook မှာဝင်ရောက်ကြည့်ရှုပြီးခုပဲဝယ်ယူလိုက်ပါတာရိုးကျိုးပေါက်ခဲ့တဲ့ဖြစ်စဉ်ကြောင့်လူနေရက်ကွက်တွေထဲဝင်ရောက်ခဲ့တဲ့ရေတွေကိုတနာရီရေကားလန်တသန်းနှုန်းနဲ့စုပ်ထုတ်ပေးနေတယ်လို့မန္တလေးမြို့တော်စီပင်သားရရေးကော်မတီကသိရပါတယ်။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်။မန္တလေးမြို့အမရပူရာမြို့နယ်စကိုင်းမန္တလေးကမ်းနားလမ်းမှာအကောင့်ထဲပေါ်နေတဲ့ရွှေခဲရေစိုးထုတ်စက်ရုံမှာရေစိုးထုတ်များဟာဇူလိုင်လ19ရက်နေ့ည8:00 နာရီကျော်ကကျိုးပေါက်ခဲ့ပြီးARမြစ်ရေဟာလူနေရက်ကွက်တွေထဲကိုဝင်ရောက်ခဲ့ပါတယ်။အခုအခါကျိုးပေါက်နေတဲ့တာယုတ်ကို AR မြစ်ရေမဝင်နိုင်အောင်တားဆီးနိုင်ခဲ့ပြီးဖြစ်ကရေစိမ့်ဝင်မှုနေတဲ့နဲ့အောင်စီပင်သားရကယ်ဆယ်ရေးမိသက်စတဲ့အဖွဲ့တွေကလူအင်အားဆက်ရင်အားတွေနဲ့လှုပ်ဆောင်နေပါတယ်။တာယုတ်ကျိုးတဲ့အတွက်ဇူလိုင်လ21ရက်နေ့အထိရေဝင်ရောက်တဲ့ရက်ကွက်ကျေးရွာအုပ်စု9ခုမှာရေဘေးသင့်ပြည်သူ12000ကျော်ကိုကယ်ဆယ်ရေးစကန်22ခုမှာနေရာချထားပေးနိုင်ခဲ့ပြီးရေမြန်မြန်ကြအောင်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။ရေအဝင်တို့ကိုဒီစိတ်ဝင်မှုမဲတဲ့နဲ့အောင်လို့ဒီအောင်လုံနေလို့ဒီပေါ်မှာရေစိတ်ဝင်မှုမဲသွားပြီဆိုရင်ကိုတို့ဘက်ကနေဒီနိုင်ငံအင်းထဲမှာရှိတဲ့ကြီးကိုတရားဝင်မြစ်ထဲကိုဆက်တင်နေပတ်နေတယ်ကိုတို့မောင်းပြီးတော့ထုတ်တဲ့အချိန်မှာဒီဘက်မှာဒီကရေမြန်မြန်ကြပါနိုင်ငံမှာရေမြန်မြန်ကြပါအောင်ဒီလိုလုပ်တာယုတ်ကျိုးတာကိုပြန်လည်ပြုပြင်ရမှာတဘာဝဘေးရန်ပုံငွေကိုသုံးဆွဲလုပ်ကင်တာဖြစ်ပြီးအလူရှင်တွေကလည်းကူညီထောက်ပံ့တာတွေရှိပါတယ်ရေဘေးတင်ပြည်သူတွေကိုလည်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့တို့ကကူညီထောက်ပံ့တာတွေလုပ်တဲ့အပြင်အလူရှင်တွေကလည်းကူညီတာတွေလုပ်ဆောင်နေပါတယ်စာဝင်တဲ့အချိန်ကတော့7နာရီခွဲလောက်ကနေပြီးတော့စဝင်လိုက်တာပေါ့နော်7နာရီခွဲလောက်ကနေစဝင်လိုက်တဲ့အချိန်ကနေပြီးတော့ပစ္စည်းတွေကတော့ထုတ်ချိန်မရဘူးဆိုတာကကိုယ်နဲ့ကလေးနဲ့ပဲရှိတဲ့အတွက်ထုတ်ဖို့မမီဘူးကြီးကနည်းချင်းရောက်လာရောမဟာဒီကကြတော့ဒီကြောင်းရွှေနေဖို့ရကြတော့လည်းပဲကဲဒီမှာပဲဆင်ပြေတယ်ဆိုဒီမှာပဲလူကြီးတွေကဆင်ပြေတယ်လို့နေလိုက်ဆိုပြီးတော့တရားပေါ်မှာအားလုံးခေါ်တာဒီဥစ္စာတစ်ချိန်ကြီးရတယ်ထောက်ပံ့ထားတာတခြားအဖွဲ့တွေကကြတော့လေမုံထုတ်တွေနဲ့အမရီနဲ့လာပြီးထောက်ပံ့တယ်သွားတိုက်စေပါညာပေါ့အဲ့လိုမျိုးအခုလက်တက်အဟွာတုံးတဲ့ဟာလေးထောက်ပံ့တယ်ခုချက်ချင်းကြီးကကြတော့အစုံမဲ့ဖြတ်ဘူးတွေနဲ့ရေတံဘူးပါတယ်ထောက်ဆွဲတို့တွေပါတယ်အထဲထဲမှာလည်းပစ္စည်း73မျိုးပါတယ်ခဲတော့ရေတွေကညနေဆိုတောက်လျှောက်ဝင်လာလေဝင်လာခါကျအိမ်မော်ရှိတော့အိမ်မော်ပစ္စည်းတွေတင်ပြီးတော့ဒီရတော့အိတ်လို့မရဘူးဒီရတော့ဒီဖျားတဲ့နာအိမ်ရတာအဲ့တော့ခုတိုင်ကိုပေါက်တဲ့ခါရတော့ပိတ်သွားပြီလို့ပြောတယ်ဒီရတော့ဆက်မတိုးတော့ဘူးနော်တဖြည်းဖြည်းတော့လက်တစ်စစ်တော့ကြာသွားနေရတော့နည်းနည်းပဲကြာမှာခုတော့ရေတွေတော့ရှိသေးတယ်လို့ကြီးဝုံလိုင်းကြီးတော့ကြာမှာတော့နည်းနည်းချင်းတော့ကြာမှာတာယုတ်ကျုပ်ပေါက်တာနဲ့ပတ်သက်လို့ဒုတိယသမ္မတဦးဟင်နရီဗန်ထီယူလာရောက်ကြည့်ရှုပြီးနောက်9ရက်လောက်မှမြေရေပြန်တက်လာနိုင်တဲ့အခြေအနေကြောင့်အမြန်ဆုံးထိန်းချုပ်ဖို့လမ်းညွှန်တာတွေရှိတယ်လို့ဖြစ်စဉ်နဲ့ပတ်သက်လို့လည်းစစ်ဆေးတာတွေလုပ်သွားမယ်လို့သိရပါတယ်ကျွန်တော်နိုင်လင်းဦးပါ
မြန်မာထိုင်းနယ်စပ်ကရင်ပြည်နယ်မြဝတီခရိုင်ထီဝကလေးကျေးရွာအုပ်စုသေဝပူကျေးရွာအနီးလက်ကွက်ထဲမှာဇူလိုင်21ရက်မွန်းလွယ်12နာရီကျော်လောက်ကမိုင်းဟောင်းတစ်လုံးပောက်ကွဲပြီးကျောင်းသားလူငယ်4ဦးဒဏ်ရာရသွားပါတယ်။မိုင်းပောက်ကွဲမှုကြောင့်စောစာတူးလေ73နှစ်စောပေါ်ကူအသက်12နှစ်စောမောင်ခန့်အသက်14နှစ်စောကျော်ကလေးအသက်73နှစ်တို့4ဦးမှာဒဏ်ရာအသီးသီးရရှိသွားပြီးတော့မြဝတီမြို့ပြည်သူ့ဆေးရုံမှာဆေးကုသမှုခံယူနေရပါတယ်။စောစာတူးလေကတော့ရာဘက်လက်ကောက်ဝတ်ပြက်ဒဏ်ရာမျက်လုံးဒဏ်ရာနဲ့ဥကောင်းမှာမိုင်းစထိမှန်ဒဏ်ရာတို့ရရှိပြီးစိုးရိမ်ရတဲ့အခြေအနေကြောင့်ရန်ကုန်ပြည်သူ့ဆေးရုံကြီးကိုလွှဲပြောင်းကုသမှုခံယူဖို့စီစဉ်နေပါတယ်။ဒီကလေးငယ်တွေဟာရွာအနီးမှာရှိတဲ့အရင်လက်နက်ကင်တပ်ဖွဲ့ရဲ့စခန်းဟောင်းနေရာမှာတွားရောက်နွားကြောင်းနေတော့မိုင်းဟောင်းကိုထိမိလို့ပောက်ကွဲမှုဖြစ်ပွားခဲ့တာပါ။ထိခိုက်ဒဏ်ရာရရှိခဲ့တဲ့လူငယ်တွေကိုအစိုးရဌာနဆိုင်ရာတွေနဲ့စေတနာရှင်တွေကစေဝါကုသစရိတ်ငွေတွေထောက်ပံ့ကူညီပေးထားပါတယ်။ဇူလိုင်လ19ရက်ကလည်းမြဝတီမြို့အမှတ်3ရပ်ကွက်ထဲမှာပောက်ကွဲမှုဖြစ်ပွားပြီးပြည်သူတို့ဒဏ်ရာရခဲ့ပါသေးတယ်ရှင်။ရန်ကုန်တိုင်းမဲစရင်းမှာပထမအကြိမ်မဲပေးနိုင်မဲ့လူငယ်9သိန်းလောက်တိုးလာတယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌကပြောပါတယ်။ဇာကြီးသတင်းပေးပို့ထားပါတယ်ရှင်။ လာမယ့်နိုဝင်ဘာ10ရက်နေ့မှာပြုလုပ်မယ်2020ထွေရွေးကောက်ပွဲအတွက်တနိုင်ငံလုံးအတိုင်းအတာရပထမကြိမ်အခြေခံမဲရှင်းကိုအခုဇူလိုင်25ရက်နေ့မှာကြီးညာတော့မှာပါအဲ့ဒီအထက်မှာပြည်ရင်းရွှေပြောင်းနေထိုင်လောက်ကိုင်သူတွေများပြားတဲ့ရန်ကုန်တိုင်းအတွင်းမှာဆိုရင်တိကျမှန်ကန်တဲ့မဲရှင်းတွေထွက်ပေါ်ဖို့ပြင်ဆင်နေတယ်လို့ပထမကြိမ်မဲပေးနိုင်မဲ့လူငယ်9သိန်းလောက်တိုးလာတယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ဥက္ကဋ္ဌကပြောပါတယ်မဲရှင်းပေးပေးလို့ရှိတဲ့စဉ်းစားကအမှန်ကြီး56သိန်းရှိတယ်အဲ့ဒီမှာကျွန်တော်တို့ပထမအကြိမ်မဲပေးတဲ့လူ9သိန်းပါအဲ့ဒါတွေကိုကျွန်တော်တို့သက်ဆိုင်ရာမဲဆန္ဒနယ်မြေလိုက်ကြီးညာတော့မှာဖြစ်ပါတယ်တက်မဲစင်းချင်းကလည်းကျွန်တော်တို့25ရက်နေ့ကြီးညာတဲ့ခက်ပါပေါင်းလာတော့မတန်ဆွမ်းကလည်းကျွန်တော်ရန်ကုန်တိုင်းမှာအသိခါရှိပါတယ်အဲ့ဒါကိုလည်းအစီအစဉ်ချုံးပြီးတော့သူတို့တွေမဲပေးတယ်လို့စီစဉ်ဆောင်တာရှိပါတယ်ရန်ကုန်တိုင်းတွင်းရှိပြည်ရင်းရွှေပြောင်းနေထိုင်သူတွေအနေနဲ့လည်းမဲဆင်းမှာနာမည်ပါသူတွေရှိတယ်လို့တချို့နာမည်မပါသူတွေလည်းရှိနိုင်တာမို့မိမိတို့နေထိုင်ရာမြို့နယ်ရက်ကွက်ကျွေးရာတွေမှာရက်ပေါင်း90နေထိုင်သူဖြစ်မယ်ဆိုရင်သက်ဆိုင်ရာရက်ကြီးအထောက်အထားတွေယူပြီးပုံစံ3ကာကြီးနဲ့မဲဆင်းလျှောက်ထားနိုင်ပါတယ်။ဒါကြောင့်ပြည်သူတွေရဲ့ဆန္ဒမဲပေးခွင့်အခွင့်အရေးတွေမဆုံးရှုံးကြဖို့မိမိတို့ကိုယ်တိုင်မဲဆင်းလာစစ်ဖို့နဲ့မဲဆင်းမှာနာမည်မပါရင်လျှောက်ထားကြဖို့ကိုလည်းကော်မရှင်ဥက္ကဋ္ဌကတိုက်တွန်းထားပါတယ်။15ရက်နေ့ကြာလို့ရှိတယ်။ဒီမှာကျေမဲဆင်းကြည့်ရတာ။အဲ့တော့စစ်ပြောင်းလုပ်သားတွေဒီလေဒီကြီးညာတဲ့အခါမှာမိမိပါဝင်တင်ပါဝင်ထိုက်ရတယ်ပါဝင်ကပ်တဲ့ပုံစံ3ကာကြီးနဲ့ရှောက်ရတယ်ရန်ကုန်တိုင်းဒေသကြီးအတွင်းမှာဆိုရင်ပြည်ရင်းရွှေပြောင်းအများဆုံးရှိရာမြို့နယ်ကလိုင်တရာမြို့နယ်ဖြစ်ပြီးပြီးခဲ့တဲ့2015ရွေးကောက်ပွဲတုန်းကဆိုရင်မြို့နယ်လူဦးရေရဲ့38%လောက်သာမဲလာပေးတာတွေရှိခဲ့တဲ့အနေထားပါဒါကြောင့်အခုလာမယ့်2020ရွေးကောက်ပွဲမှာအဲ့လိုတွေမဖြစ်ရလေအောင်အထူးသဖြင့်ပြည်ရင်းရွှေပြောင်းလှုပ်သားတွေအနေနဲ့မိမိတို့နေထိုင်ရာနေရာတွေမှာသက်ဆိုင်ရာရုံးတွေကိုသတင်းပို့ဖို့နဲ့သူတာဝန်ကိုတာဝန်အရာပူးပေါင်းပါဝင်ပေးဖို့လိုင်တရာအနောက်ပိုင်းမြို့နယ်အုပ်ချုပ်ရေးမှူးကပြောပါတယ်ဒီကျွန်တော်အဲဇင်ဆိုတာရှိတယ်အခုတော့အဲဇင်ဆိုတာမရှိဘူးတို့တော်လည်းပဲတနာတဲ့ပူပြီးတော့နေမယ်ဆိုလို့ရှိရင်သူတို့ကိုယ်ကကြောင်းကြဒါမိမိရဲ့တာဝန်ရှိတယ်ဟိုပြည်သူလူထုကမိမိအခွင့်အရေးတွေပြောနေလို့ရတယ်ပြည်သူလူထုအနေနဲ့မိမိရဲ့တာဝန်ကသတင်းပို့ထားမယ်ဆိုလို့ရှိရင်ထောက်ပြီးပြရတယ်ဟိုအခုဆိုလို့ရှိရင်ကျွန်တော်တို့ရက်ကွက်အုပ်ချုပ်မှုဆိုတာကတရက်ကွက်လုံးလူကြီး9000လို့မသိနိုင်ဘူးကျွန်တော်မတူနိုင်6000 9000လို့မသိနိုင်ဘူးတို့ကကျွန်တော်တို့ဒီနေ့မှာဒါဒီပြီးတော့ဟလာဆက်ရုံလို့ဘယ်မှာလောက်တာပါလဲဟလာဒီအဆောင်မှာတော့နေတာထောက်ခံပါအခုဆိုလို့ကိုဗစ်ကာလဆိုဒါလာပြီးတော့ထောက်ခံတာထောက်ခံကြတာလေဘယ်လိုပြန်ကျင်လို့ဒီမနီထိုင်ကမှတ်ကမှာလဲဥပမာညောင်ရီကပြန်လာတယ်ဆိုတော့တောင်ကြတော့ဒေသတွေလက်မခံဘူးလေအဲ့လိုမျိုးပေါ့အဲ့လိုတော့ဒီမှာစီးစင်းမရှိမင်းနဲ့ဘယ်လိုထောက်ခံကိုရက်ွက်အုပ်ချုပ်နေကြတယ်အဲ့လိုမျိုးရှိဒါအပြန်အလှန်သူ့တောင်ကိုတောင်ယူမှအဆင်ပြေမှာပါရန်ကုန်တိုင်းဒေသကြီးအတွင်းမှာမဲပေးနိုင်သူလူဦးရေ56သိန်းလောက်မှရှိနေတာပါအဲ့ဒီထဲမှာမတန်ဆွမ်းမဲပေးနိုင်သူလူဦးရေ3သိန်းဝန်းကျင်ခန့်နဲ့ပထမအကြိမ်မဲပေးနိုင်မဲ့လူငယ်ဦးရေကလည်း9သိန်းလောက်ပါဝင်နေပါတယ်အဲ့လိုပဲမဲစစ်မှာမှတ်ပုံတင်နိုင်နံပါတ်တွေထပ်နေသူလူဦးရေက4သိန်းကျော်လောက်မှရှိနေပါတယ်မှတ်ပုံတင်မရှိသူနဲ့မှတ်ပုံတင်နံပါတ်မဖြည့်သွင်းရသေးသူလူဦးရေက2သိန်းလောက်မှရှိနေတာပါကျွန်မစာကြည့်ပါတစ်တော်မူဝါဒတွေကိုပြန်လည်သုံးသပ်ရမယ့်အချိန်ကာလတစ်ခုရောက်တိုင်းပြင်ဆင်ခြင်းပြုလုပ်သင့်တယ်လို့မြန်မာနိုင်ငံတွင်းထွက်တရားဇာတာတူးဖော်ထုတ်လုပ်တဲ့လုပ်ငန်းများပွင့်လင်းမြင်သာမှုဖော်ဆောင်ရေးလုပ်ငန်း EITI ရဲ့အစည်းအဝေးခန်းစာမှာဖော်ပြထားပါတယ်။
မြန်မာနိုင်ငံရဲ့လက်ရှိတစ်တော်မူဝါဒဟာ1995ခုနှစ်ကရေးဆွဲခဲ့တာဖြစ်ပြီးနှစ်ပေါင်း25နှစ်နီးပါးရှိနေပါပြီ။တစ်တော်ကဏ္ဍမှာလှုပ်သားခန့်အပ်ထားနိုင်မှုနည်းပါးပေမဲ့မြန်မာနိုင်ငံရဲ့လူဦးရေ80%ဟာထင်းနဲ့မီးသွေးကိုအသုံးပြုပြီးချက်ပြုတ်နေကြဆဲဖြစ်ပါတယ်။ဘဏ္ဍာနှစ်2019-2018ကာလမှာတစ်တော်ကဏ္ဍကကောက်ခံရရှိခဲ့တဲ့ဝင်ငွေစုစုပေါင်းအမေရိကန်ဒေါ်လာ332သန်းရှိခဲ့ပါတယ်။2014-2015ဘဏ္ဍာနှစ်တွေကစပြီးတစ်တော်ကဏ္ဍဝင်ငွေတွေဟာနှစ်စဉ်ကျဆင်းခဲ့တယ်လို့ EITI ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။2019-2018ဘဏ္ဍာနှစ်မှာတစ်တော်ကဏ္ဍဝင်ငွေ12%ကျဆင်းခဲ့ပြီး၄နှစ်တာကာလအတွင်း18%ကျဆင်းခဲ့ပါတယ်။2019-2018ဘဏ္ဍာနှစ်မှာ MTE အနေနဲ့ကျွန်းပင်9454ပင်ကိုခုတ်လှဲခဲ့ပါတယ်။ EITI ရဲ့အစီရင်ခံစာထဲမှာပါရှိတဲ့ကိန်းဂဏန်းတွေထဲမှာတော့တရားမဝင်တစ်ခုတ်လဲတာနဲ့ပတ်သက်ပြီးထည့်သွင်းဖော်ပြထားခြင်းမရှိပါဘူး။ဒါအပြင် contract စနစ်တွေကိုလည်းပွင့်လင်းမြင်သာမှုရှိပြီးရှင်ပြိုင်မှုစနစ်နဲ့ပေးအပ်ဖို့အပြင် contract စာချုပ်တွေကိုအများပြည်သူသိအောင်ဖွင့်ပြဖို့လည်းအစီရင်ခံစာထဲမှာတိုက်တွန်းထားပါတယ်ရှင်။အခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်။စုံလင်တဲ့ TV စီစဉ်များစွာကိုစိတ်ကြိုက်ကြည့်နိုင်ဖို့အချိန်ကန့်သတ်နဲ့ရောင်းချပေးသွားမယ်။ Canal Plus ရဲ့စိတ်ကြိုက် package အသစ်2400ကျပ်တစ်ချိန်ပေးသွင်းတာဖြစ်ပြီးလစဉ်ကြီးလုံးဝထပ်ပေးစရာမလိုပါဘူး။မြန်မာရုပ်သံလိုင်းတွေပြင်အာရှနဲ့နိုင်ငံတကာအခမဲ့ရုပ်သံလိုင်း55လိုင်းကိုပါတစ်သက်စာကြည့်ရှုနိုင်ပါပါ။အထူးလက်ဆောင်ဖြင့် Canal Plus Memory နဲ့ Canal Plus အားဟာလိုင်းတွေပါဝင်တဲ့အခါပေးလိုင်း6လိုင်းကိုတစ်နှစ်စာကြည့်ရှုခွင့်လည်းပေးဦးမှာနော်။စိတ်ကြိုက် package ကိုရောက်နိုင်မယ့်နေရာတွေကို Canal Plus မြန်မာ Facebook မှာဝင်ရောက်ကြည့်ရှုပြီးခုပဲဝင်ယူလိုက်ပါအမေရိကန်တရားရေးဌာနကတရုတ်နိုင်ငံသား2ယောက်ကိုကာကွယ်ရေးကန်ထရက်တာတွေ COVID-19 ကပ်ရောဂါသုတေသနပညာရှင်တွေနဲ့တခြားကမ္ဘာတလွှားကကုမ္ပဏီတွေကိုစိုက်ဘာဖောက်ထွင်းခိုးယူမှုနဲ့ဆွဲချက်တင်ခဲ့တယ်လို့ဇူလိုင်21ရက်ကဖြန့်ချီတဲ့တရားရုံးအမှုတွေကဆိုပါတယ်။တရုတ်နိုင်ငံသားလီရှောင်းယူနဲ့ဒုံကြားကြီးတို့ဟာလက်နက်ဒီဇိုင်းတွေစေဝါဆိုင်ရာသတင်းအချက်အလက်တွေ software ရင်းမြစ်ကုတ်တွေနဲ့တခြားဟာတွေကိုခိုးတဲ့စိုက်ဘာတရှိုမှုကိုနှစ်ပေါင်းများစွာပါဝင်ဆောင်ရွက်ခဲ့တယ်လို့အမေရိကန်အာဏာပိုင်တွေကပြောပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်ပြီးဝါရှင်တန် DC မြို့တော်အခြေစိုက်တရုတ်တန်ယုံကိုမှတ်ချက်တောင်းပေမဲ့အကြောင်းမပြန်သေးပါဘူး။လီနဲ့ဒုံတို့ဟာအမေရိကန်၊ဗြိတိန်၊ဂျာမနီ၊ဩစတြေးလျနဲ့ဘယ်လ်ဂျီယမ်အပါအဝင်ကမ္ဘာတလွှားကကွန်ပျူတာတွေစီကနေသတင်းအချက်အလက်တရာဘိုက်ချီပြီးခိုးယူခဲ့တယ်လို့ဆွဲချက်ကဖော်ပြထားပါတယ်ရှင်။ This concludes the formal portion. တရုတ်နိုင်ငံက Turkish ဘာသာစကားပြောတဲ့ Muslim ဝီဂါတိုင်းရင်းသားတွေအပေါ်ဆက်ဆံပုံနဲ့ပတ်သက်ပြီးတရုတ်ကုမ္ပဏီ17ခုကိုအမေရိကန်အစိုးရကစီးပွားရေးနာမည်ပြစီးရင်နဲ့ထည့်သွင်းခဲ့ပါတယ်။ဒါကြောင့်အမေရိကန်ဟာပြည်ပတင်ပို့ကုန်ထိန်းချုပ်ရေးလှုံ့ဆော်ချက်တွေကိုအလွဲသုံးစားလုပ်နေတယ်လို့တရုတ်အစိုးရနိုင်ငံခြားရေးဝန်ကြီးဌာနကဇူလိုင်21ရက်မှာဆွဆွဲခဲ့ပါတယ်။ဒီလုပ်ရက်ကိုတရုတ်အစိုးရကခိုင်ခိုင်မြဲမြဲဆန့်ကျင်တဲ့တရုတ်လုပ်ငန်းတွေရဲ့တရားဝင်အခွင့်အရေးကိုရတာတေချာစေရေးလိုအပ်သမျှအားလုံးလှုပ်သွားမယ်လို့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရဝမ်ဝမ်ဘင်ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။အမေရိကန်စီးပွားရေးဝန်ကြီးဌာနကဇူလိုင်20မှာနာမည်ပြစီးရင်သွင်းတာခံခဲ့ရတဲ့တရုတ်ကုမ္ပဏီ17ခုထဲမှာအများအပြားကအထည်ချုပ်လုပ်ငန်းတွေပါ။ဝီဂါနဲ့တခြားမွတ်စလင်လူနည်းစုတိုင်းရင်းသားတွေအပေါ်ဖိနှိပ်မှုကျင့်သုံးရမှာမျိုးဆက်လိုက်စီမံခန့်ခွဲခဲ့တယ်လို့အစိုးရကပြောပါတယ်။တရုတ်ရဲ့ရှင်းကျန်းပြည်နယ်ထဲမှာဖိနှိပ်နေမှုမှာပါဝင်တယ်လို့ပြောဆိုပြီးတော့အမေရိကန်အစိုးရကကုမ္ပဏီ38ခုကိုနှစ်ကြော့ပြန်နာမည်ပြစီရင်တင်သွင်းခဲ့တာပါအခုအုပ်စုကတော့တတိယအုပ်စုဖြစ်တယ်လို့ Reuters သတင်းဌာနကအစီရင်ခံထားပါတယ်ရှင်အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းအာသန်နဲ့ဘီဟာပြည်နယ်တွေမှာမုတ်တုံမိုးကြောင့်ရေလွှမ်းမိုးတဲ့အတွက်ဇူလိုင်21ရက်ကလယ်မြေဟက်တာထောင်ချီပျက်စီးပြီးတော့လူ86ယောက်ထက်မနည်းကိုသေဆုံးသွားတယ်လို့မီဒီယာတွေကအစီရင်ခံပါတယ်ရေဘေးကြောင့်ထောင်ထဲချီတဲ့လူတွေအိုးအိမ်ဆွန့်ခွာရင်းယာယီဖောင်တွေလှေတွေနဲ့ထွက်ပြေးခဲ့ရပါတယ်။မေလကလေးကအခုထိရေဘေးကြောင့်လူ2.5 သန်းနေရဆွန့်ခွာရွှေ့ပြောင်းခဲ့ရတယ်လို့အာဏာပိုင်တွေကဇူလိုင်20မှာပြောပါတယ်။ကမ္ဘာတတိယအဆိုးရွားဆုံးကူးစက်ကပ်ရောဂါဘေးသင့်နေတဲ့အိန္ဒိယနိုင်ငံဟာရေဘေးကြောင့်စိန်ခေါ်မှုကို2ဆရင်ဆိုင်နေရပါတယ်။ဇူလိုင်21ရက်အထိအတည်ပြုချက်အရအိန္ဒိယမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံ1.16 သန်းကျော်ရှိပြီးကူးစက်ခံလူနာ28,000 ကျော်သေဆုံးခဲ့ပါတယ်ရှင်။
ယူကရိန်းနိုင်ငံအရှေ့ပိုင်း Lux မြို့မှာတစားကန်ဖမ်းဆီးခံထားရတဲ့ခရီးသည်73ယောက်စလုံးထိခိုက်အနာရမဖြစ်ပဲဇူလိုင်21ရက်နေ့မှာပြန်လွှတ်ပေးလိုက်ပါတယ်။သမ္မတဇီလန်စကီကပြန်ပေးဆွဲသူကိုဖုန်းနဲ့ပြောဆိုပြီးသူ့ရဲ့တောင်းဆိုချက်တစ်ခုဖြစ်တဲ့2005တရိတ်ဆန်အခွင့်အရေးမှတ်တမ်းရုပ်ရှင်ကိုထောက်ခံဖို့သဘောတူပြီးနောက်မှာတစားကန်အလုံးကိုလွှတ်ပေးခဲ့တာပါ။အဲဒီနောက်အသက်44နှစ်အရွယ်ပြန်ပေးသမားမက်ဆင်ကိုဗတ်ကိုရဲတွေကဖမ်းဆီးခဲ့ပါတယ်။မက်ဆင်ကိုဗတ်ကသူ့မှာတနက်နဲ့ဖောက်ခွဲရေးပစ္စည်းတွေပါတယ်လို့ပြောပြီးတော့ခရီးသည်တင်ဘတ်ကားကိုပြန်ပေးဆွဲခဲ့တာပါ။ကိုဗတ်ဟာထောင်ချဘူးတယ်လို့ပြည်ထောင်ဝန်ကြီးကပြောဆိုပြီးသူဟာအစွန်းရောက်အမြင်တွေကိုဝါဒဖြန့်နေတယ်လို့ထောက်လှမ်းရေးအဖွဲ့ကပြောခဲ့ပါတယ်။ဒါအပြင်သူကဘတ်ကားကိုဖောက်ခွဲပြီးမြို့လေလူစီကားရနေရာမှာနောက်ထပ်ဘုံတလုံးခွဲပစ်မယ်လို့ချိန်ချောက်တဲ့အကြောင်းရဲတပ်ဖွဲ့ကပြောပါတယ်။တစားကန်တွေကိုလွှတ်ပေးဖို့အတွက်သမ္မတဇီလန်စကီဟာကိုဗတ်နဲ့9မိနစ်ကနေ10မိနစ်လောက်စကားပြောဆိုခဲ့ပြီး Hollywood တရုတ်ဆောင် Watching Phoenix နောက်ခံစကားပြောထားတဲ့ Earthlings မှတ်တမ်းရုပ်ရှင်ကိုထောက်ခံပြောဆိုဖို့ဇီလန်စကီကသဘောတူခဲ့ပါတယ်။ဘတ်စကားကိုစီးနှင်းတိုက်ခိုက်ဖို့သမ္မတဇီလန်စကီကအမိန့်ပေးနိုင်ပေမဲ့တိုက်ခိုက်မှုအတွင်းတစားကန်တွေသေဆုံးသွားတာမျိုးကိုသမ္မတဇီလန်စကီကမလိုလားဘူးလို့ Reuters မှာဖော်ပြထားပါတယ်ရှင်။တကယ်လို့ဥရောပသမဂ္ဂနဲ့တူရကီတို့ဆက်ဆံရေးတိုးတက်မှုလိုချင်ရင်တူရကီဟာမြေထဲပင်လယ်အရှေ့ပိုင်းရေပိုင်နက်ထဲကသဘာဝသယံဇာတတွေအတွက်တူးနေတာကိုရပ်ရလိမ့်မယ်လို့ဂျာမန်နိုင်ငံသားရေးဝန်ကြီးဟိုက်ကိုမတ်စ်ကဇူလိုင်21ရက်မှာပြောဆိုလိုက်ပါတယ်။မြေထဲပင်လယ်အရှေ့ပိုင်းမှာကျူးကျော်မှုကိုတူရကီကရပ်တန့်မှသာဥရောပသမဂ္ဂနဲ့တူရကီဆက်ဆံရေးတိုးတက်နိုင်လိမ့်မယ်။နိုင်ငံတကာဥပဒေကိုလေးစားရလိမ့်မယ်လို့ဂျာမန်နိုင်ငံသားရေးဝန်ကြီးကGreek နိုင်ငံကိုအလဲပတ်သွားတဲ့ခရီးစဉ်အတွင်းမှာပြောပါတယ်။တူရကီဟာလစ်ဗျားနိုင်ငံတကာအသိမှတ်ပြုအစိုးရနဲ့ကြားသဘောတူညီချက်ရထားတဲ့ရေပိုင်နက်မှာငလျင်သုတေသနနဲ့တူဖော်ရေးလုပ်ငန်းတွေကိုစတော့မယ်လို့တူရကီနိုင်ငံသားရေးဝန်ကြီးမေဖ်လိုကာဘူဆိုကလူကအရင်တစ်ပတ်ကပြောပါတယ်။ Greek အစိုးရကတော့တူရကီနဲ့လစ်ဗျားကမ်းရိုးတန်းနှစ်ခုကြားက Greek ပိုင်နဲ့ Crete ကျွန်းတွေရှိနေတာကိုလစ်လျူရှုထားလို့တူရကီပြောတဲ့သဘောတူညီချက်ဟာပထဝီဝင်အနေအထားအရအဓိပ္ပာယ်မရှိဘူးလို့ပြောဆိုပါတယ်။ Cyprus ကျွန်းနဲ့ပိုင်းခြားထားတဲ့ကမ်းရိုးတန်းကမ်းလွန်ဟာမြေထဲပင်လယ်အရှေ့ခြမ်းထဲမှာတူရကီကတွင်းတူးနေလို့ Greek နဲ့တူရကီအစိုးရတွေကြားဆက်ဆံရေးတင်းမာနေပါတယ်ရှင်။အမေရိကန်နိုင်ငံရှီကာဂိုမြို့မှာကားတစ်စီးပေါ်ပါလာတဲ့သူတွေကဇာပနအခမ်းအနားတက်လာသူတွေကိုဇူလိုင်21ရက်နေ့မှာတနက်တွေနဲ့ဝိုင်းပစ်ရမှာတက်ရောက်လာသူတွေကလည်းတနက်နဲ့ပြန်ပစ်ခဲ့လို့လူ9ဦးတနက်ပစ်ခံခဲ့ရပါတယ်။တောင်ကျမ်းအရက်က Abram Gresham ရက်ကွက်မှာဖြစ်ပွားခဲ့တာပါ။မှုခင်းဖြစ်ပွားရာနေရာမှာကြီးကွန်တွေ60လောက်တွေ့ရတယ်လို့ဆိုပါတယ်။လူနာ14ဦးကိုဆေးရုံ5ခုမှာခွဲပြီးတင်ထားရပါတယ်။89လမ်းမှာပြစ်ခတ်မှုဖြစ်ခဲ့တာလို့ရှီကာဂိုရဲတပ်ဖွဲ့ပြောခွင့်ရကပြောဆိုပါတယ်။ဇာပနာရှိတဲ့အိမ်သားမှာပြစ်ခတ်မှုဖြစ်ခဲ့တာလို့ဒေသခံရုပ်သံဌာန CBS 2ကပြောပါတယ်။ပြစ်ခတ်မှုအကြောင်းရင်းကိုတော့သတင်းမှမဖော်ပြကြပါဘူး။ဒီနှစ်ဇူလိုင်4ရက်နေ့ကလည်းရှီကာဂိုမှာတနက်ဖြစ်ပွားမှုတစ်ခုမှာလူပေါင်း88ဦးဒဏ်ရာရရှိပြီးတော့သေဆုံးသူ18ဦးရှိတယ်လို့ Reuters သတင်းကဖော်ပြပါတယ်။ Canvas for the rest of this evening and early tomorrow. We are hoping that the community, if you have any video or anybody that knows anything, will help to detect. American အစားအသောက်နဲ့ဆေးဝါး FDA အပါအဝင်ကျန်းမာရေးအာဏာပိုင်အတော်များများဟာအန်ဒီရရှိတယ်လို့ပြောဆိုထားတဲ့အငင်းပွားဝယ် chlorine dioxide ဆေးကိုဝယ်ဖို့စောင့်ဆိုင်းနေတဲ့လူဒန်းရှည်ကြီးကိုဘိုလီးဗီးယားနိုင်ငံကိုချာဘန်ဘာမြို့ဆေးခန်းတစ်ခုအပြင်ဘက်မှာဇူလိုင်21ရက်ကတွေ့ရှိရပါတယ်။ ကိုရိုနာဗိုင်းရပ်စ်ကာကွယ်ကုသရေးအတွက်အငင်းပွားဝယ် chlorine dioxide ဆေးကိုထုတ်လုပ်ပြီးသုံးစွဲဖို့ဘိုလီးဗီးယားနိုင်ငံရဲ့အထက်လွှတ်တော်ဟာဇူလိုင်14ရက်အင်္ဂါနေ့ကပဲအတည်ပြုခဲ့ပါတယ်။ချွတ်ဆေးလိုအာနိသင်ရှိတဲ့ဒီဆေးကိုထိုးသွင်းလိုက်တဲ့လူနာတွေမှာဖျားနာနေထိုင်မကောင်းတာဖြစ်တတ်တယ်လို့လည်းဆိုပါတယ်။ဒါပေမဲ့အထက်လွှတ်တော်မှာအတည်ပြုလိုက်တဲ့ဒီဥပဒေကြမ်းကိုအောက်လွှတ်တော်မှာဆက်ဆွေးနွေးဖို့ရှိပေမဲ့လွှတ်တော်2ရက်စလုံးကိုအာဏာရဆိုရှယ်လစ်ပါတီကထိန်းချုပ်ထားတာပါ။သမ္မတမှလည်းဥပဒေကိုကင်တွယ်ဖို့ဗီတိုအာဏာတစ်စိတ်တစ်ပိုင်းပဲရှိပါတယ်။ဘိုလီးဗီးယားကျန်းမာရေးဌာနကတော့ဒီဆေးဟာသုံးစွဲသူတွေအတွက်စိုးရိမ်စရာကောင်းလောက်တဲ့ကျန်းမာရေးအန္တရာယ်ရှိတယ်လို့ပြီးခဲ့တဲ့ဇွန်လကပြောခဲ့ပါတယ်။ဒီဆေးဟာလူတွေသုံးစွဲဖို့မသင့်တော်ဘူးလို့ကျန်းမာရေးဝန်ကြီးဌာနအရာရှိဒေါက်တာရီနေဆာဟိုနေရိုကအင်္ဂါနေ့မှာပြောကြားပြီးတော့ကုသရေးမှာမသုံးစွဲဖို့တားမြစ်ပိတ်ပင်ထားပါတယ်ရှင်။အားကစားသတင်းတွေမှာတော့တူရကီကလပ်
ဖီနာဘာချီအသင်းစီပြောင်းရွှေ့ကစားဖို့အိုဇေးညှင်းဆန်နေဆိုတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားစရာအားကစားသတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်။အာဆင်နယ်ကွင်းလယ်လူအိုဇေးဟာတူရကီကလပ်ဖီနာဘာချီအသင်းကိုပြောင်းရွှေ့ဖို့ညှင်းဆန်ခဲ့ပါတယ်။အသက်32နှစ်အရွယ်အိုဇေးဟာဘောလုံးပွဲစဉ်တွေပြန်လည်စတင်ကြတဲ့ကအသင်းအတွက်တပွဲမှကစားပေးနိုင်ခြင်းမရှိခဲ့ပါဘူး။အာဆင်နယ်အသင်းဟာအိုဇေးကိုတပတ်လောက်ခပေါင်3သိန်းခွဲအထိပေးချေထားရတဲ့အပြင်အသုံးပြုခြင်းလည်းမရှိတာကြောင့်ရောင်းချခြင်းနေတာပါ။တူရကီကလပ်ဖီနာဘာချီအသင်းကအိုဇေးလရဲ့လောက်ခပမာဏကိုပေးချေနိုင်ခြင်းမရှိတာကြောင့်ခေါ်ယူဖို့အခက်တွေ့နေရတယ်လို့90 minutes ကဖော်ပြပါတယ်။အိုဇေးလရဲ့ဇနီးဖြစ်သူတူရကီအလှမယ်ဟောက်အီမင်ဂက်စ်ကတော့အိုဇေးကိုတူရကီနိုင်ငံမှာပြောင်းရွှေ့ကစားဖို့တိုက်တွန်းထားတယ်လို့သိရပါတယ်။တူရကီလိဂ်ရဲ့ချန်ပီယံသစ်ဖြစ်လာတဲ့ဘာဆက်စီဟာအသင်းဟာလည်းချန်ပီယံလိဂ်ဝင်ခွင့်ရရှိထားတာကြောင့်ကွင်းလယ်လူအိုဇေးကိုခေါ်ယူလိုနေတဲ့ဆိုတဲ့သတင်းတွေကထွက်ပေါ်နေပါတယ်။အာဆင်နယ်နီးပြအာတီတာကတော့အိုဇေးရဲ့လေ့ကျင့်ရေးကွင်းကစွမ်းဆောင်ရည်အရာပွဲကစားမဲ့လူစည်းရင်းမှာရွေးချယ်ထားခြင်းမရှိတာလို့ပြောကြားထားပါတယ်ရှင်။လီဗာပူးဆင်ကွင်းလယ်လူခိုင်ဟာဗက်စ်နဲ့အပြောင်းရွှေ့သတင်းတွေနဲ့ပတ်သက်ပြီးချက်လ်ဆီနီးပြလမ်ဘတ်ကဖြေကြားဖို့ညှင်းဆန်ခဲ့ပါတယ်။လီဗာပူးအသင်းနဲ့ကစားဖို့ရှိတဲ့ပရီးမီးယားလိဂ်ပွဲစဉ်မတိုင်ခင်သတင်းစာရှင်းလင်းပွဲမှာခိုင်ဟာဗက်စ်နဲ့ပတ်သက်ပြီးမီဒီယာတွေကနီးပြလမ်ဘတ်ကိုမေးမြန်းခဲ့ကြတာပါ။ဟာဗက်စ်ကချယ်လ်ဆီအသင်းစီပြောင်းရွှေ့ကစားဖို့အတွက်အကျိုးသဘောတူညီမှုရရှိထားကြောင်းသတင်းထွက်ပေါ်ခဲ့ပါတယ်။နီးပြလမ်ဘတ်ကတော့ Harvest နဲ့ပတ်သက်ပြီးပြောစရာမရှိကြောင်းနဲ့အရင်ကပြောထားခဲ့သလိုပဲသူဟာတခြားအသင်းရဲ့ကစားသမားတဦးသာဖြစ်တယ်လို့လမ်ဘတ်ကပြောပါတယ်။လီဗာပူးနဲ့ပွဲစဉ်အတွက်ပဲအာရုံစိုက်ထားပြီးချန်ပီယံလီဗာပူးအနေနဲ့အကောင်းဆုံးလူစည်းရင်းနဲ့ပွဲထွက်ကစားမယ်လို့မျှော်လင့်ကြောင်းချယ်လ်ဆီနီးပြလမ်ဘတ်ကပြောကြားခဲ့ပါတယ်။ချယ်လ်ဆီအသင်းဟာချန်ပီယံလိဂ်ဝင်ခွင့်သေချာဖို့အတွက်လက်ကျန်2ပွဲမှာအမှားခံလို့မရတဲ့အခြေအနေဖြစ်နေပါတယ်ရှင်။နီးပြဆိုရှာနဲ့မိမိအကြားကွာဟချက်မှာအသင်းဘက်ကအချိန်ပေးမှုဖြစ်တယ်လို့မန်ယူနီးပြဟောင်းမိုယက်စ်ကပြောလိုက်ပါတယ်။မိုယက်စ်ဟာလက်ရှိအချိန်မှာ West Ham နီးပြအဖြစ်တာဝန်ယူနေပြီးဒီကနေ့ညမှာအသင်းဟောင်းမန်ယူနဲ့ Old Trafford မှာရှင်ပြိုင်ရမှာပါ2013ခုနှစ်ကနီးပြကြီးဆာအဲလက်စ်ဖာဂူဆန်ထွက်ခွာသွားပြီးနောက်ပိုင်းနီးပြချုပ်ဖြစ်လာတဲ့မိုယက်စ်ဟာအသင်းနဲ့8လအကြာမှာပဲယာရုကနေထုတ်ပယ်ခံခဲ့ရပါတယ်။လက်ရှိမန်ယူနီးပြဆိုရှာဟာ2018ဒီဇင်ဘာလကတည်းကယာယီနီးပြအဖြစ်စတင်တာဝန်ယူခဲ့ပြီးလက်ရှိအချိန်မှာတော့3နှစ်စာချုပ်နဲ့အမြဲတမ်းနီးပြဖြစ်လာခဲ့ပါတယ်။နီးပြဆိုရှာနဲ့မိမိကြားမှာရှိတဲ့ကွာဟချက်ကအချိန်ပေးမှုဖြစ်ပြီးအသင်းဘက်ကဆိုရှာပေါ်တော့အချိန်ပေးခဲ့တယ်လို့မိုယက်စ်ကရည်ညွှန်းပြောဆိုခဲ့ပါတယ်။မိုယက်စ်ဟာမန်ယူအသင်းကိုစုစုပေါင်း52ပွဲကင်တွယ်ခဲ့ပြီး28ပွဲနိုင်9ပွဲတရေ15ပွဲရှုံးခဲ့လို့နိုင်ပွဲရာခိုင်နှုန်း52.6ရှိခဲ့ပါတယ်။နီးပြဆိုရှာကတော့စုစုပေါင်း85ပွဲကင်ထားရမှာ46ပွဲနိုင်19ပွဲတရေပွဲ20တရေကျခဲ့လို့နိုင်ပွဲရာခိုင်နှုန်း54.12ရှိခဲ့ပါတယ်ရှင်။ကိုသမားဒီဂီယာဟာအမားတွေကိုပြင်ဆင်ဖို့အတွက်စိတ်ပိုင်းဆိုင်ရာတန်မာတဲ့သူဖြစ်တယ်လို့နီးပြဆိုရှာကပြောလိုက်ပါတယ်။ဒီဂီယာဟာချယ်လ်ဆီအသင်းကို3-2နဲ့ရှုံးနိမ့်ခဲ့တဲ့ FA ဖလားပွဲစဉ်မှာသွင်းကို2ဂိုးနဲ့ပတ်သက်ပြီးတော့အမှားကျူးလွန်ခဲ့တာပါ။ West Ham နဲ့ပွဲစဉ်မတိုင်ခင်သတင်းစာရှင်းလင်းပွဲမှာနီးပြဆိုရှာကဒီဂီယာနဲ့ပတ်သက်ပြီးနီးပြဆိုရှာကိုမေးမြန်းခဲ့ပါတယ်။ဒီဂီယာဟာအမှားတွေကနေသင်ခန်းစာယူပြီးလေ့ကျင့်ရေးကွင်းမှာလေ့ကျင့်နေကြောင်းနဲ့အဲ့ဒီလိုအမှားတွေကနေပြန်လည်ကောင်းမွန်လာအောင်လှုပ်ဆောင်ဖို့စိတ်ပိုင်းဆိုင်ရာမှာလည်းတန်မာသူဖြစ်တယ်လို့ဆိုရှာကပြောပါတယ်။အဲ့ဒီလိုမပြောခင်မှာတော့ဒီသတင်းစာရှင်းလင်းပွဲဟာဒီဂီယာနဲ့ပတ်သက်တဲ့ရှင်းလင်းပွဲမဟုတ်ကြောင်းနီးပြဆိုရှာကပြောခဲ့ပါသေးတယ်။ Manchester United အသင်းဟာဒီနေ့ည7:00နာရီခွဲအချိန်မှာ West Ham အသင်းနဲ့အိမ်ဝင်းမှာရှင်ပြိုင်သွားမှာဖြစ်ပါတယ်ရှင်။ DVB ရုပ်မြင်သံကြားရဲ့ည8:00နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။ဒီကနေ့သတင်းတွေကိုတော့ကျမမူးမြင့်စင်တင်ဆက်ပေးသွားတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။
စဉ်များစွာကိုစိတ်ကြိုက်ကြည့်နိုင်ဖို့အချိန်ကန့်သတ်နဲ့ရောင်းချပေးသွားမယ် Canal Plus ရဲ့စိတ်ကြိုက် package အသစ်2400ကျပ်တစ်ချိန်ပေးသွင်းတာဖြစ်ပြီးလစဉ်ကြီးလုံးဝထပ်ပေးစရာမလိုပါဘူးမြန်မာရုပ်သံလိုင်းတွေပြင်အာရှနဲ့နိုင်ငံတကာအခမဲ့ရုပ်သံလိုင်း55လိုင်းဟောတသက်စာကြည့်ရှုနိုင်ပါပါအထူးလက်ဆောင်ဖြင့် Canal Plus Memory နဲ့ Canal Plus အာဟာလိုင်းတွေပါဝင်တဲ့အခါပေးလိုင်း6လိုင်းကိုတစ်နှစ်စာကြည့်ရှုခွင့်လည်းပေးဦးမှာနော်စိတ်ကြိုက် package ကိုရောက်နိုင်မယ့်နေရာတွေကို Canal Plus မြန်မာ Facebook မှာဝင်ရောက်ကြည့်ရှုပြီးခုပဲဝင်ယူလိုက်ပါမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ COVID-19 ကူးစက်မြန်ကပ်ရောဂါကာလအတွင်းမှာပုဂ္ဂလိကပညာရေးကဏ္ဍနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးပြောကြဆိုကြဆွေးနွေးကြမှာပါကျွန်တော်နဲ့အတူပါဝင်ဆွေးနွေးပေးမဲ့သူတွေကတော့ကျွန်တော်တို့ဒီအောင်ထူးထက်ကိုပိုင်ကျောင်းကဆရာဦးစိုးမိုးအောင်နောက်တစ်ခါကျွန်တော်တို့တစ်အန်စိန်ကျောင်းကဆရာမဒေါ်စိန်စိန်နောက်တစ်ခါ Genius ကိုပိုင်ကျောင်းကဆရာစိုးနဲ့ဦးကျော်ခန့်မင်းခန့်လို့ဖြစ်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါခင်ဗျဆရာမဒေါ်စိန်စိန်ကစပြီးပြောပေးပါဗျာလက်ရှိဆရာမတို့ရဲ့ကိုပိုင်ကျောင်းနေခြေနေပေါ့နော်ဘယ်လိုဖြစ်နေလဲဆိုတော့